ဟုတ်အပေတန်တရားလို့ဖို့လေဒီရှုွက်တွေကအမတန်သေးကြတဲ့ဝိပဿနာရှုွက်တွေဖြစ်ပါတယ်။ဒါကြောင့်မို့လို့မိတ်ဆွေတို့ရှုမှတ်ကြတဲ့အခါမှာဝေဒနာခံရောက်တယ်ဆိုပေမဲ့ကာယမှာမကြည်သေးဘူး။ကာယနဲ့ပတ်သက်လို့ဘယ်လိုဖြစ်တယ်ဘာညာမျိုးစုံမျိုးစုံကိုရောက်ရှိတဲ့နေရာမှာလဲဆွေးနွေးလို့ရှိရင်ဆွေးနွေးပြီးလက်တွဲခေါ်သွားမှာပါ။ဒါလည်းကျွန်တော်မနေ့ကလည်းပြောပါတယ်အဲ့တော့ကာယနဲ့ပတ်သက်ရင်လည်းကျွန်တော်တို့ဆွေးနွေးနိုင်ပါတယ်ဒါကတော့ကျွန်တော်တို့သင်ယူတိုင်းသွားတဲ့အခါမှာအခု revision လေးကတော့ဝေဒနာနုပသနာကံကိုဆွေးနွေးมาဖြစ်ပါတယ်အဲ့တော့ဒီနေ့ဆွေးနွေးဖို့အလှည့်ကြတဲ့ဓမ္မမိတ်ဆွေကတော့ကျွန်တော်တို့ညမလေးဒေါက်တာအဲညမဒီနေ့မကျော်စုတွေ့ကြတယ်ကျော်စုတွေ့ဆင်သင့်ဖြစ်လို့ရှိရင်ဆွေးနွေးဖို့အတွက်ကြားခဲ့ပါပြပါရှင်အားလုံးလေးမင်္ဂလာပါရှင်ဟုတ်အတန်ဆင်ပြေပါနဲ့လားပြည်တယ်ကျော်စုရင်ဟုတ်ကဲ့ပါအားလုံးလေးမင်္ဂလာပါလို့နှုတ်ဆက်ပါတယ်ရှင်ဒီနေ့ကတော့ဆရာကြီးရဲ့ဒီကနာဘူးမှာ revision မှာဒီဝေဒနာနုပ္ပတနာအချမ်းကိုကျွန်မကထိတ်ဆုံးရဖြစ်နေတဲ့အချင်းချင်းပြီးတော့မှဆွေးနွေးသွားပါမယ်ဆိုတော့ဝေဒနာနုပ္ပတနာပေါ့နော်ဆိုတော့ကျွန်မဒီနေ့ကပြောချင်တာကဝေဒနာဆိုတာဘာလဲစပြီးတော့မှပြောပြချင်ပါတယ်ဝေဒနာဆိုတာဘာလဲဆိုတော့ကိုယ်နဲ့စိတ်မှာဖြစ်ပေါ်လာတဲ့ sensation တွေကိုစိတ်မှာခံစားပြီးတော့မှသိတဲ့သဘောကိုဝေဒနာလို့ခေါ်ပါတယ်ဆိုတော့ကိုယ်နဲ့စိတ်မှာဖြစ်ပေါ်တယ်ဆိုတော့ကိုယ်မှာလည်းဝေဒနာရှိတယ်စိတ်မှာလည်းဝေဒနာရှိတယ်ပေါ့နော်ကိုယ်နဲ့ဆက်ဆက်ပြီးဖြစ်တဲ့ဝေဒနာကိုကြတော့ကာယိကဝေဒနာစိတ်နဲ့ဆက်ဆက်ပြီးဖြစ်တာကိုကြတော့ဟိုစေတသိကဝေဒနာလို့ခေါ်ပါတယ်ကိုယ်မှာလည်းဝေဒနာနှစ်မျိုးရှိတယ်အဲချမ်းသာတဲ့ခံစားမှုကာယိကဒုက္ခဝေဒနာဆင်းရဲတဲ့ခံစားမှုကိုယ်နဲ့ဆက်ဆက်ပြီးတော့မှဖြစ်တဲ့ဆင်းရဲတဲ့ခံစားမှုကာယိကဒုက္ခဝေဒနာအဲ့နှစ်မျိုးရှိပါတယ်ဒုက္ခဝေဒနာဆိုတာကကျမတို့ခန္ဓာကိုယ်နဲ့ထိတွေ့ပြီးတော့မှဖြစ်လာတဲ့ကောင်းမွန်တဲ့ခံစားမှုပေါ့နော်အထိတွေ့လေးတွေကနုညံ့တယ်တိမ်မွေးတယ်အဲကောင်းမွန်တယ်ဟိုနုညံ့တယ်ဆိုတော့ဟိုကိုယ်နဲ့ဆက်ဆက်ပြီးတော့မှထိတွေ့ပြီးတော့မှချမ်းသာတဲ့ခံစားမှုတွေဖြစ်တာကိုဒုက္ခဝေဒနာလို့ခေါ်တယ်နောက်ကာယိကဒုက္ခဝေဒနာဆိုတာကတော့ကျမတို့ကိုယ်နဲ့ပဲဆက်ဆက်ပြီးတော့ဖြစ်တယ်ကိုယ်ပေါ်မှာဖြစ်လာတဲ့နာကျင်ခံခတ်မှုနာလာကျင်နာထုံတာကြိုက်တာဆိုတဲ့သဘောပေါ့နော်ဒီနာလာကျင်နာကြိုက်တာတွေကပိုမှာနဲ့ဆက်ဆက်ပြီးတော့မှဖြစ်လာတယ်ဒါပေမဲ့သိတာကတော့စိတ်မှာသိရတာပေါ့နော်စိတ်မှာ sensation အရာသိလာရတယ်ဆိုတော့ဒါကပိုမှာခံရခက်တဲ့သဘောတွေဒုက္ခဆိုတဲ့ဆင်းရဲခြင်းသဘောတွေကိုဖြစ်စေတဲ့အတွက်ကာယိကဒုက္ခဝေဒနာလို့ခေါ်တယ်နောက်တစ်ခုကကြတော့စိတ်စေတသိကဝေဒနာစိတ်မှာကြတော့ဝေဒနာ၃မျိုးရှိပါတယ်ရှင်စိတ်မှာကြတော့ဟိုသောမနတဝေဒနာဒေါမနတဝေဒနာဥပိ္ပခဝေဒနာဆိုတာသုံးမျိုးရှိရယ်သောမနတဝေဒနာဆိုတာမျိုးကကျမတို့ဒီတရားရင်နာကြခွင့်ရတယ်လူတွေလှုပ်ရတယ်ပျော်ရွှင်ရတယ်ဝမ်းသာရတယ်ကြည်နူးရတယ်ဆိုတာမျိုးကကာယစိတ်မှာရှိရယ်ဟိုသောမနတဝေဒနာလို့ခေါ်တယ်ဒေါမနတဆိုတာကကျတော့မကျေနပ်တဲ့စိတ်ဒေါသဖြစ်တဲ့စိတ်အဲဟိုမုန်းတီးတဲ့စိတ်ပေါ့နော်အစာရှိတဲ့ဖြစ်ပေါ့ဟိုရှက်တဲ့စိတ်အားငယ်တဲ့စိတ်ကြောက်ရွံ့တဲ့စိတ်ဒါတွေလည်းဒေါမနတဝေဒနာပါပဲစိတ်မှာဖြစ်တဲ့ဝေဒနာပဲဒီလိုကောင်းခြင်းဆိုးခြင်းအစွန်းနှစ်ပါးအမြဲလွတ်ပြီးတော့အလေအလတ်ပေါ့နော်ဟိုအလေအလတ်ဖြစ်နေတဲ့ဝေဒနာကိုကြတော့ဥပိ္ပခဝေဒနာလို့ခေါ်ပါတယ်သူကအင်မတန်မှထင်ရှားမှုအားနည်းတယ်ပေါ့နော်ဒါကတတိပေါ့ကိုတတိတော်တော်ကြီးတဲ့သူမှသာနေမြင်နိုင်တဲ့အနေအထားပါဆိုတော့ကျမတို့မှာအမြဲတမ်းထင်ရှားနေတာကအခုကလည်းကာယ ानु ပတ္တနာကိုပဲအခြေခံပြီးပြောနေတာဖြစ်တဲ့အတွက်ကာယိကဒုက္ခဝေဒနာကတော့အင်မတန်မှထင်ရှားပါတယ်ဒီအကြောင်းကိုပဲကျွန်မတို့တွေဆွေးနွေးသွားမှာဖြစ်ပါတယ်ဆိုတော့ဒီဒုက္ခဝေဒနာကတော့ကျွန်မတို့ကဟိုကောင်းမွန်တဲ့ခံစားမှုကိုဖြစ်စေတယ်ချမ်းသာတဲ့ခံစားမှုကိုဖြစ်စေတဲ့အတွက်တော်တော်များများတော့ဟိုပေါ့တိတ်ပြီးတော့တတိမထားမိပဲနဲ့မျောပါသွားတာများတယ်သူ့ကိုရှုမှတ်အောင်မှတော့တချို့ဆိုမသိကြဘူးပေါ့နော်ဒါကျွန်မအပါဝင်နဲ့တိတ်ပြီးတော့မရှုမှတ်နိုင်ဘူးဒုက္ခဝေဒနာကတော့အင်မတန်မှထင်ရှားတယ်ဘာလို့ထင်ရှားလဲဆိုတော့သူကကိုယ်မှာကြမ်းတမ်းစွာဒီရုပ်သဘောတွေကကြမ်းတမ်းစွာဖောက်ပြန်လို့ဖြစ်လာတာဖြစ်တဲ့အတွက်ထင်ရှားတယ်နောက်တစ်ခုစိတ်မှလည်းမခံတာတဲ့သဘောတုံ့လှုပ်တဲ့သဘောနဲ့တွဲပြီးတော့မှခံစားရတာဖြစ်တဲ့အတွက်အရန်ကိုထင်ရှားပါတယ်ဆိုတော့ဒါတရားအထုတ်တဲ့သူတိုင်းကြုံတွေ့ရတယ်ကာယိကဒုက္ခဝေဒနာတော့ပေါ့နော်ဒီကာယိကဒုက္ခဝေဒနာကိုသာကျမတို့ကကောင်းကောင်းမွန်မွန်ရှုမှတ်နိုင်နေဆိုရင်တရားအထုတ်တဲ့နေရာမှာအများကြီးဉာဏ်ပွင့်လင်းပြီးတော့မှဟိုအများကြီးလွယ်ကူချိုးမိသွားပါလိမ့်မယ်ရှင်ဆိုတော့ဒီနေရာမှာဝေဒနာရှုတဲ့နေရာမှာတချို့ယောဂီတွေရဲ့အမှတ်မှားမှုလည်းဘ ഹു တ္တအနေနဲ့ပြောပြပေးချင်ပါတယ်။ယောဂီတချို့ကဝေဒနာအရန်တက်လာပြီဆိုရင်ဝေဒနာအရန်တက်လာပြီဆိုရင်
เออปลูกกันเลยเจ้าเชนเนสีเนี่ยบอกเนาะเชนทุกคู่กูมะกงมะเชนมะกงมะเชนกูไทยไม่รู้ไปปีดีดีชูนี่แต่จ่าเลยสรุปเวทนาเยอะตัวใหญ่เชนทุกคู่เยอะตัวใหญ่แต่เป็นจ่าเลยบอกยังหูเปลี่ยนแทนอะไรเชนเชนยาปีสูงยิ่งตัวเปลี่ยนจ่าแต่เปลี่ยนจ่าแต่ตาตาบ้าว่าไปไอ้ลูกเปลี่ยนจ่าตัวเลยข้าจะรอเอเจนตัวเลยฮะกำไรตาตาไอ้ยังหูเอเจนมีรู้มาจีเลนตัวเลยบอกจุลมิวรีแคนซ่าเลยไอ้อาคารยูสูงยิ่งก็ช่วยโยกีดีกาดาเวทนากลมน้อยเลยเวทนาหัวใจเอาชูในเนี่ยเวทนาชกตัวเลยสุดยอดมาอ่ำมันมาเลยอ่ำมันเนาะตัวก็ยังกูมาแค่ยังแค่แต่เวทนาปล่อยแล้วเนี่ยเขาตัวเลยไม่ยอมมากอัดเต้นซุ่มไม่ปีรอมาชูเลยกูอัดตาเนี่ยบอกเนาะเจ๊ไม่ตีแขนปีรอมาชูเลยเจ๊ไม่ตีแขนปีรอเอาอีตีแขนปีรอชูเลยเออเจ๊ทุกคู่จะลาลูเอเจนตัวเรามาเป็นตัวดาตัวด้วยนายน้อยบีเอาน้อยบีชกน้อยบีก้าวน้อยบีดูตั้งแต่เด็กปอนเนาะแต่เอ็มแต่มาบ้านเลยแต่เรียนเราปุ๊บตุ๊ดนี่เนี่ยจบยากอะวะอ่ะส่วนใหญ่เวทนากูพากูตีเอาชูอ่ะเลยบอกเวทนาชูเนี่ยเนี่ยมาทีโลมิวกงตัวเราชกตัวเราไม่พอกูส่วนใหญ่พากูตีเอาชูอ่ะเลยส่วนใหญ่มีกงอ่ะชีลาบ้านเลยเวทนาลูกพัฒนาชูเนี่ยเนี่ยมาเวทนาเนี่ยตะโบกูจะมาเรียกว่าตะโบเป่าน้าเลยเอาชูอ่ะผิดเลยเวทนาเนี่ยตะโบกาเส้นเยื่อหมูผิดสีเลยเออจันทร์พ่อเปลี่ยนเด็ดตะโบกูชี้สีเลยขันยาขัดเด็ดตะโบกูชี้สีเลยกูในสิกูเป็นแม่เส้นเยื่อสีเลยที่ตะโบนี่กูมีเอาชูอ่ะไหมนอกที่ตะโบนี่กูชี้สีเลยที่ยกแยกพ่อเปลี่ยนนะบ่เนาะที่จันทร์ปูโตเต้นสุดเลยยกตะโบจันทร์สว่าพ่อเปลี่ยนลูกผิดละเลยที่นาจิงใกล้เคหมู่เลยบ่เนาะนาจิงใกล้เคหมู่เลยอ่ะที่ยกแยกตะโบเช่าสุดละกูอุ้งส่งมีเอาชูอ่ะมาผิดเลยนาราจันทร์ใกล้ตาเคละยาป้าเช่าผิดละเลยที่ยกมาชี้เลยปูตะโบดูตะโบเต็นตะโบเรียยกเยตะโบเรียจันนั้นสว่าเผาเปลี่ยนลูกดีนาเจงใกล้เคบุรีพิลาบาลาสุราโกยกีนี่เนี่ยบูซงตุยอ๋องเงี้ยอ๋องชั่วมาพิเตไอ้ดีอันนี้ตะเส้นดีเผาเปลี่ยนนี่แหละดีปอนปูโตเต็นสุดเลยดีตะโบเรียกูไนกูกะอัศมะเป็ดกูจังเลยเผาเปลี่ยนนี่บาลามะเมียได้ตะโบชีบาลาเส้นเยได้ตะโบชีบาลากูซูกูมาไปแม่เนี่ยตุยตุตบอเนี่ยตุผิดนี่บาลาဆိုတဲ့อนัตตตဘောပေါ့เนาะဆီဆိုတော့อนิจจทุกข์อนัตตตဘောที่ထင်မြင်လာအောင်ကိုရှုမှတ်ရတာဖြစ်ပါတယ်ဒါကဝေဒနာရှုမှတ်မှုရဲ့အနှစ်သာယဒိဋ္ဌိကိုသွားအောင်လာဖြစ်ပါတယ်ပေါ့เนาะခုနကုံနဲ့ချုပ်တယ်ဆိုတာမျိုးကမရှိပါဘူးခန္ဓာရှိနေတွေကတော့ဝေဒနာကရှိနေတာပါပဲဆိုတော့ဒါလေးကလည်းဟိုအမှတ်မှားမှာဆိုလို့ဝေမျှခြင်းဖြစ်ပါတယ်ဆိုတော့ဝေဒနာပေါ်လာရင်မလုပ်မလဲအဲ့ဒါလေးလည်းစက်ပြီးတော့မှဆွေးနွေးကြပါတယ်ဒီမိကွန်းလေးနဲ့ဝေဒနာပေါ်လာရင်မလုပ်မလဲဆိုတော့ကျမတို့အခုကအဲကာယိကဒုက္ခဝေဒနာကိုရှုမှတ်နေတာဖြစ်တဲ့အတွက်မခံတာတဲ့ဝေဒနာပေါ့နော်အဲ့ဒါလေးကစိတ်မှာတုန်လှုပ်မှုနဲ့တကွဖြစ်ပေါ်လာတယ်အဲ့ဒီတရားအားထုတ်တယ်ဆိုတာဒီတုန်လှုပ်နေတဲ့စိတ်နဲ့တော့ကျမတို့ကရှုမှတ်လို့မရဘူးဒါဆရာခဏခဏပြောပါတယ်တုန်လှုပ်တဲ့စိတ်နဲ့အမှန်ကိုမမြင်နိုင်ဘူးတုန်လှုပ်တဲ့စိတ်နဲ့ဝေဒနာမှမဟုတ်ဘူးဘယ်သဘောကိုမှရှုမှတ်လို့မရဘူးပေါ့နော်ဆိုတော့အဲ့တုံ့နှုတ်နေတဲ့စိတ်ကိုကျမတို့ကတည်ငြိမ်အောင်ဘယ်လိုကြိုးစားမလဲဘယ်လိုမျိုးလုပ်မလဲပေါ့နော်အဲ့ဒီအချိန်မှာဒီဝေဒနာကိုရှုမှတ်တဲ့နေရာမှာလဲကျမတို့ကတုံ့နှုတ်နေတဲ့စိတ်ပေါ်လာတိုင်းကျမတို့ကကိုယ့်ရဲ့စိတ်ကိုလဲပေါ့နော်မကြာခဏပြန်အကဲခတ်ပေးဖို့လိုအပ်တယ်အရှိကိုပဲစိုက်ပြီးတော့ဝေဒနာရှုပဲပေါ့အရှိကိုပဲကိုယ့်ရဲ့အရှိကအရှိကိုပဲစိုက်စိုက်ပြီးတော့မှရှုမှတ်လို့လည်းမရပါဘူးကိုကဒီရှုမှတ်နေတဲ့ကိုယ့်ရဲ့ရှုစိတ်ပေါ့ရှုစိတ်ကိုလည်းမကြာခဏပြန်အကဲခတ်ပေးဖို့လိုအပ်ပါတယ်ကိုယ့်ရဲ့ရှုနေတဲ့ရှုစိတ်ကလေးကတင်းကျပ်နေသလားကိုယ့်စိတ်မှာတင်းကျပ်နေသလားအဲဒီအရှုခံပေါ်မှာကြိုက်ခြင်းမကြိုက်ခြင်းတွေဖြစ်နေသလားဒေါသတွေထွက်နေသလားဆိုပြီးတော့မှလည်းမကြာခဏပြန်အကဲခတ်ပေးဖို့လိုအပ်တယ်အဲ့ဒီလိုမျိုးကိုယ့်စိတ်ပေါ့နော်ကိုယ့်စိတ်ကိုထိန်းထိန်းပြီးတော့မှအရှိကိုလည်းကြည့်ရင်ကိုယ့်စိတ်ကိုလည်းပြန်ပြန်အကဲခတ်ရင်းနဲ့အရှိကိုကြည့်လိုက်ကိုယ့်စိတ်ကိုကိုယ်ပြန်ချိန်ညှိလိုက်ပေါ့ဆိုတော့ပြန်ပြန်ဘက်ကပြန်လုပ်ပြီးတော့ရှုမှတ်ရင်းနဲ့ပဲဝေဒနာကိုရှုမှတ်ရတာဖြစ်တယ်ပေါ့နော်ဆိုတော့ကိုယ့်စိတ်ကိုကိုယ်မကြာခဏပြန်အကဲခတ်ခြင်းကလည်းကောင်းမွန်တဲ့အလေးအကျင့်တစ်ခုပဲပေါ့နော်ဒါတွေကကျမတို့ကာယမှာကြည်ညက်ခဲ့ရင်တော့ဒီအလေးအကျင့်လေးကတော့ဒီမှာကောင်းကောင်းလေးဟိုလုပ်တတ်ပါလိမ့်မယ် ဆိုတော့အရှိကိုပဲမဲရှုလို့အဆင်မပြေပါဘူးပေါ့နော်ကိုယ့်စိတ်ကိုလည်းဘက်ကကိုပြန်ပြန်လုပ်ပြီးတော့မှပဲအဲအကဲခတ်ပေးခြင်းအဖြစ်ပဲကိုယ်စိတ်မှာသတိဝိရိယတမာတိပညာတွေဥပိ္ပခာတွေဖြစ်နေသလားမဖြစ်သေးရင်ဘယ်လိုလုပ်မလဲဘယ်လိုရင်ဆိုင်မလဲဘယ်လိုချိန်ညှိမလဲဆိုတာတွေကအဲ့ဒီမှာဆရာရဲ့နည်းစနစ်တွေနဲ့ technique တွေနဲ့ပြန်ပြီးတော့အသုံးချပြီးတော့ရှုမှတ်ရတာဖြစ်ပါတယ်။အဲ့တော့ခုနပြောသလိုပဲကျမတို့ဒီတုံ့လှုပ်နေတဲ့စိတ်နဲ့ရှုမလားပေါ့နော်။တုံ့လှုပ်နေတဲ့စိတ်နဲ့တော့ဘယ်လိုမှရှုမှတ်လို့မရဘူးဆိုတာကတော့လူတိုင်းသိပါတယ်။ဆရာလည်းခဏခဏပြောတယ်။အဲ့တော့တုံ့လှုပ်နေတဲ့စိတ်ဆိုတာဘယ်လိုမျိုးလဲကျမတို့ဒီတုံ့လှုပ်တဲ့စိတ်နဲ့ဘယ်လိုလုပ်ကြမလဲပေါ့နော်။တုံ့လှုပ်တဲ့စိတ်ပေါ်လာတိုင်းကျမတို့ဘာလုပ်ကြမလဲ။တုံ့လှုပ်တယ်ဆိုတာက
ဒီအခြေအနေတစ်ခုပေါ့ဒီအခြေအနေတစ်ခုကိုကျမတို့ကလက်မခံချင်တာဒီအခြေအနေတစ်ခုကိုမကြိုက်နေတာဟိုမလိုချင်နေတာငြင်းဆန်နေတဲ့သဘောမျိုးရှိတယ်အဲ့အရာကြီးနဲ့ကျမတို့ကတုံ့လှုပ်နေတာပေါ့နော်ဒီတုံ့လှုပ်နေတဲ့သဘောထားကိုယ့်ရဲ့လက်မခံချင်နေတဲ့စိတ်ကလေးကိုကျမတို့ကလက်ခံလာအောင်ဘယ်လိုလုပ်ရမလဲဆိုတော့ဒီအနေထားတစ်ခုကိုလက်ခံလာအောင်ဘယ်လိုလုပ်ရမလဲဆိုတော့အနတ္တသဘောပါတဲ့နှလုံးသွင်းဆင်ခြင်မှုပေါ့နော်ယောနိသောမနတိကာယဆိုတဲ့အနတ္တသဘောပါတဲ့နှလုံးသွင်းဆင်ခြင်မှုကိုထည့်ကိုထည့်ရပါမယ်ဒါအရန်ကိုအရေးကြီးပါတယ်ဝေဒနာရှုမှတ်တဲ့နေရာမှာဒါအသက်ပါပဲဒီနှလုံးသွင်းဆင်ခြင်မှုအနတ္တသဘောပါတဲ့နှလုံးသွင်းဆင်ခြင်မှုမထည့်ဘဲနဲ့တုံ့လှုပ်မှုကိုလျှော့ချလို့လည်းမရပါဘူးဒါလေးနဲ့ပဲထိမ့်သိမ့်ပေးရမှာဖြစ်တယ်ကိုယ့်ရဲ့တုံ့လှုပ်တဲ့စိတ်ကိုလေဒီပေါ့နော်ဒီခံရခက်တဲ့အခြေအနေဆိုတာကအဲနာကျင်ကြိုက်ခဲ့တဲ့ဝေဒနာဆိုတာကကိုကကိုလုပ်ယူထားတာလည်းမဟုတ်ဘူးခန္ဓာရှိလို့ဝေဒနာဆိုတာဖြစ်လာတာသူ့အကြောင်းနဲ့သူပေါ်လာတာသူ့သဘောတသက်သာရင်းဖြစ်တယ်လို့စင်ချင်းနှလုံးသွင်းချင်းအဖြစ်တုံ့လှုပ်နေတဲ့စိတ်ကိုလျှော့ချပေးလို့ရတယ်ထိမ့်သိမ့်ပေးလို့ရတယ်တက်မှတ်ပေးလို့ရတယ်ဒါကမဖြစ်မနေအရေးတကြီးလိုအပ်တဲ့အချက်ပါဆိုတော့ဘာလို့လဲဆိုတော့ဝေဒနာကတုံ့လှုပ်တဲ့စိတ်နဲ့တွဲပေါ်တာကိုတုံ့လှုပ်တဲ့စိတ်နဲ့လည်းကျမတို့ကဆက်ရှုလို့မရဘူးရှုလို့မရတော့ဒီတုံ့လှုပ်နေတဲ့စိတ်ကိုကျမတို့ကဒီနှလုံးသွင်းစင်ချင်းချင်းအဖြစ်ပဲထိမ့်သိမ့်တက်မှတ်ပေးဖို့လိုအပ်ပါတယ်။ဒါလေးကအင်တမအရေးကြီးပါတယ်နော်။ဆိုတော့နောက်တစ်ခုကကြတော့အဲဝေဒနာနဲ့ငါနဲ့မရောစေနဲ့ဆိုတဲ့လမ်းညွှန်ချက်လည်းရှိပါတယ်။အဲ့ဒီမှာဝေဒနာကိုငါနဲ့ဆက်ဆက်ပြီးတော့မှခံစားနိုင်မယ်ဆိုရင်တိခတ်နိုင်ဖို့ဝေဒနာကိုသဘောပေါက်ဖို့ကမလွယ်ကူပါဘူးတဲ့။ဒါကြောင့်သူ့သဘောနဲ့သူပေါ်လာတာပဲ။ကိုလောက်ထားတာမဟုတ်ဘူးအနတ္တသဘောပဲဒါဟာသဘာဝတသက်တစ်ခုသာရင်ဖြစ်တယ်လို့ကိုကဒါပိုင်ပိုင်နိုင်နိုင်ပေါ့နော်နှလုံးသွင်းဆင်ခြင်လိုက်ရင်ဒီဝေဒနာမှာငါတက်ပြီးတော့ခံစားနေတဲ့အဲဒိဋ္ဌိပေါ့နော်ဒိဋ္ဌိလည်းဖြွာပြီးသားဖြစ်တယ်မုကုဆရာတော်ကြီးပြောသလိုပဲဝေဒနာမရှိခင်ဒိဋ္ဌိအရင်ပါဆိုတာငါဆိုတဲ့ဒိဋ္ဌိကိုဒီနှလုံးသွင်းရှုမှတ်ဆင်ခြင်အဖြစ်လဲစာတိနဲ့ကျွန်တော်ဖြွာတာပေါ့နော်ဆိုတော့အဲ့လိုမျိုးလဲဒီသဘောလဲတက်ရောက်တယ်ပေါ့ဆိုတော့အားကြောင့်ဆရာကဒီနှလုံးသွင်းဆင်ခြင်မှုကိုအရေးကြီးတယ်လို့ပြောတာဖြစ်ပါတယ်။ဆိုတော့ဝေဒနာရှုတဲ့နေရာမှာကျမတို့နေသုံးမျိုးရှိပါတယ်တဲ့။ဆရာကြီးပြောတဲ့နေပေါ့နော်။ဆိုတော့ဒါကဘာလဲဆိုတော့ပထမနေ့ကဓာတ်ရိုက်ရှုတဲ့နေ။နောက်တနေ့ကကျတော့အိဋ္ဌိယကိုပြောင်းတဲ့နေ။နောက်တနေ့ကကျတော့ကမ္မထမ်းပြောင်းတဲ့နေပေါ့နော်။နံပါတ်3ကကျတော့အိဋ္ဌိယကိုပြောင်းတဲ့နေ။ဓာတ်ရိုက်ရှုတဲ့နေမှာကျမတို့ဒီကာယကိုကျင့်ညက်စွာရှုတတ်တဲ့သူတွေအတွက်အင်မတန်အဆင်ပြေပါတယ်ရှင်။ကာယမှာချစ်ချင်ညက်ညက်ရုပ်ရဲ့သဘောကိုကောင်းကောင်းမွန်မွန်ရှုမှတ်ထားတဲ့သူကဝေဒနာပေါ်လာတဲ့အခါသူကထိုက်တဲ့တလောက်တတ်တာလေ။ဘာလို့လဲဆိုတော့ရုပ်ရဲ့သဘာဝကိုသူကောင်းကောင်းရှုတတ်တယ်။အရှိမဖြစ်တဲ့တုံ့လှုပ်တဲ့စိတ်ကိုပဲသူကထိမ့်သိမ်းရမှာဖြစ်တယ်။ဒါကလည်းဆရာကြီးသင်ပေးထားသလိုပဲနှလုံးသွင်းရှုမှတ်ခြင်းအဖြစ်နှလုံးသွင်းဆင်ခြင်ခြင်းအဖြစ်သူ့ရဲ့တုံ့လှုပ်နေတဲ့စိတ်ကိုထိမ့်သိမ်းမယ်။ထိမ့်သိမ်းပြီးတော့ဝေဒနာကိုနာရင်တန်းလန့်နေပဲပေါ့နော်။စိတ်ကလေးကတည်ငြိမ်သွားပြီမဲ့လေ။ဟိုဝေဒနာပျောက်တာမဟုတ်ဘူး။နာကျင်ခံစားမှုဆိုတဲ့ဝေဒနာပျောက်သွားတာမဟုတ်ဘူး။စိတ်ကတုံ့လှုပ်နေတဲ့စိတ်ကတည်ငြိမ်သွားတာပဲရှိတယ်။နာတာပဲ။သူ့ရဲ့အနတ္တသဘောအရာတိုးချင်တိုးမယ်၊ညော့ချင်ညော့မယ်ပေါ့နော်။ပျောက်ချင်ပျောက်မယ်ပေါ့။ဒါသူ့ရဲ့အနတ္တသဘောအရာတော့သူရှိချင်ရှိမယ်ပေါ့။ဆိုတော့ရှိနေသေးရဲ့အကယ်ရှိနေသေးရင်လည်းကိုယ်ကဆက်လေ့လာရမယ်။နာရင်မတက်နဲ့ရှုရတာဖြစ်တဲ့အတွက်ဒီနေရာမှာလည်းဟိုရုပ်ကိုရှုလို့ကျင့်ညက်ခဲ့ပြီမဲ့လို့ဒီနေရာမှာလည်းတကယ်ကြတော့မလွယ်လှပါဘူးအများကြီးစူးစမ်းရုံးကန်ရပါသေးတယ်သူ့ရဲ့သဘောကိုနိုင်ရင်မတက်နဲ့နိုင်ရင်တန်းလန့်နဲ့ဟိုပြောရရင်တော့ဒီမှုန်တိုင်းကြားထဲမှာဒီမှုန်တိုင်းရဲ့သဘောဒီနာကျင်ခံခတ်တဲ့သဘောနိုင်ရင်တန်းလန့်နဲ့ကိုပဲသူ့ရဲ့သဘောပေါက်အောင်ရှုရတာတကယ်တော့လည်းမလွယ်လှပါဘူးဆိုတော့အဲ့ဒီမှာလည်းပညာကြီးအများကြီးလိုအပ်ပါတယ်ရှုမှတ်တဲ့နေ့စနစ်တွေအများကြီးလိုအပ်ပါတယ်ဒီအသေးစိတ်တွေကိုကြတော့နောက်ရက်အမရေကဆက်ပြီးတော့မှဆွေးနွေးတော့မှာဖြစ်ပါတယ်ဆိုတော့နောက်တနည်းအားကြတော့ဟုတ်ရမှာဒါဟိုကာယမှာကျင့်ရတဲ့သူတွေရှုတာပေါ့နော်အကယ်၍မှာကာယမှာမကျင့်ရခဲ့ဘူးဝေဒနာလည်းပေါ်လာပြီဆိုရင်အဲ့ဒီလူကတော်တော်တော့မလွယ်ပါဘူးအဲဟိုဘယ်လိုမလွယ်လဲဆိုတော့စိတ်တုံ့လှုပ်နေတဲ့စိတ်ကိုလည်းသူကထိမ့်သိမ်းရသေးတယ်ဟို relax offset ကလည်းလောက်ရသေးတဲ့ချိန်ဖန်များစွာပြီးရင်သဘောထားတွေကလည်းထည့်ရသေးတယ်စိတ်ကလေးကတည်ငြိမ်သွားပြီဆိုတော့လည်းသူကဒီရုပ်ရဲ့သဘာဝကိုသဘောသဘာဝကိုသူကလေ့လာရသေးတယ်ရုပ်ကိုမကျင့်ညက်ထားတဲ့အတွက်သူ့မှာသဘောတွေးဖို့တောင်မှမနဲ့စူးစမ်းရုံးကန်ရအောင်ပဲအဲ့ဒီနေရာမှာလဲဒီလေးလာနေရင်လည်းစိတ်ကတုံ့လှုပ်လာလို့စိတ်ကိုပြန်ပြီးတော့မှသူကသွားပြီးတော့ relax offset လုပ်လိုက်ပြီးရင်ရုပ်ကိုရှုလိုက်ရုပ်ကိုရှုရင်မတက်နဲ့ပဲဒီအနတ္တသဘောဖြစ်တဲ့ဝေဒနာသဘောတွေကပေါ်ချင်ပေါ်လာလိုက်ကျန်းကျင်ကျန်းလာလိုက်ဆိုတော့သူအယံကိုပဲသူ့အတွက်ကပင်ပန်းပါတယ်ခဲရင်ပါတယ်အယံကိုတော်တော်ကိုမှမလွယ်ပါဘူးပေါ့နော်ဒီမကျင့်ညက်ခဲ့ရင်ပြောတာပါရုပ်သဘောကိုလေဆိုတော့အဲ့ဒါကြောင့်ဆရာကြီးကရုပ်ကိုကိုရှိရင်ရုပ်ကိုကိုကိုရှုရင်ရုပ်ကိုတွေ့ရမယ်ဆိုတော့ဒီ principle ကျင့်ညက်မှုအောက်ခြေကျင့်ညက်မှုကိုအရန်ကိုမှအသာပေးပါတယ်ဒါကျမတို့တတ်တာကိုအတွက်ပါဒီ
กายကိုချိန်ညှက်ခဲ့တယ်ဆိုရင်ဝေဒနာမှာကျမတို့ကဟိုတဝက်တဝက်လောက်ကိုတတ်တာပါလေရှုမှတ်ရတာလေအရင်ကမပင်ပန်းပါဘူးခုနကလူမျိုးဟိုမချိန်ညှက်ခဲ့တဲ့ယောဂီဆိုရင်တအားကိုမှပင်ပန်းပါတယ်ဒါကျမတို့လည်းချိန်ပန်းများစွာကြားနေရတာပေါ့နော်ဆိုတော့အဲ့လိုမျိုးယောဂီတွေကိုလည်းမဖြစ်စေချင်ပါဘူးပေါ့နော်ဆိုတော့ဒါဆရာကြီးရဲ့စေတနာအရကာယကိုချိန်ညှက်အောင်ရှုပါလို့ဒီကနေ့ထပ်မံတိုက်တွန်းလို့ဆောင်ပါတယ်ရှင်ဒါကတော့ပထမနေ့ပေါ့နော်နောက်တစ်နေ့ကျတော့အဲကိုကစိတ်တွေ short တယ် relax တွေလုပ်တယ်သဘောထားတွေထည့်ပေးမဲ့လည်းဝေဒနာရဲ့သဘောတဘာဝအနတ္တသဘောအရာဟိုမခံတာတဲ့အနေအထားတွေဖြစ်လာတယ်ပေါ့နော်ကိုဘလို့မှမခံတာဘူးဆိုရင်ဘာလုပ်လို့ရလဲဆိုတော့ကို့မှာကျွမ်းကျင်ပိုင်နိုင်တဲ့ကမ္မထံတစ်ခုကိုပြောင်းရှုလို့ရပါတယ်ဒါအာယုံပြောင်းပြီးရှုတာပေါ့ရှုပဲရှုတယ်ဆိုတိုင်းလည်းကိုကတွတ်ရှုလို့မရဘူးကိုကျွမ်းကျင်ပိုင်နိုင်တဲ့ကမ္မထံဖြစ်ရမယ်ကမ္မထံ40ထဲမှာကို့အတွက်အလေးချင်းအားကောင်းတဲ့ကမ္မထံဖြစ်ရမယ်ပေးချင်းပေးအခါဖြစ်ဖြစ်ကောက်ရှုလိုက်တာနဲ့ကိုယ်အတွက်စိတ်တည်ငြိမ်မှုရရမယ်ဒီကမ္မထမ်းတဲ့ကိုယ်နဲ့ကဟိုတသားတည်းဖြစ်ရမယ်ပေါ့နော်ကျွမ်းကျင်နေရမယ်ဒီလိုမျိုးကိုအရန်ကိုကျွမ်းကျင်နေရမယ်ပေါ့နော်ဆိုတော့ဒီဘက်မှာဝေဒနာရှုလို့ကိုယ်အတွက်ကဘလို့မှအဆင်မပြေတော့ဘူးဆိုရင်ဒါဆရာကြီးပြောသလိုပဲခဏသွမ်းနာလို့ရတယ်ကိုယ့်ရဲ့နေရာလေးတစ်ခုပေါ့နော်ဟိုနားခိုးရာလေးတစ်ခုမှာခဏလေးသွမ်းနာလို့ရတယ်အားဖြည့်လို့ရတယ်ကျွမ်းကျင်တဲ့ကမ္မထမ်းမှာရှုမှတ်ပြီးတော့ပေါ့နော်ကိုယ့်ရဲ့စိတ်ကလေးတွေတည်ငြိမ်အောင်တမာရီရအောင်ပြန်လည်တည်ဆောက်လို့ရတယ်ဆိုတော့ဒါကမ္မထမ်းပြောင်းနေနီးဆိုတော့ကမ္မထမ်းကိုယ့်ရဲ့ဥပမာပေါ့နော်ဝင်လေထွက်လေကအချိန်ခါမရွေးနှာတိဝါရှုတတ်တဲ့သူကအချိန်ခါမရွေးဝင်လေထွက်လေလေးကိုသူအာရုံပြုနိုင်တယ်သူစိတ်ကလေးကတည်ငြိမ်အေးချမ်းတယ်ဆိုရင်လည်းပဲသူသွတ်ရှုလို့ရတယ်ချို့ကြတော့လည်းဗုဒ္ဓလိုတတိကမ္မထမ်းနေမေတ္တာကမ္မထမ်းနေဘာဝနာကမ္မထမ်းနေပွားတတ်တယ်အဲအဲ့ဒီမှာကိုကပွားပြီးတော့မှကိုယ့်စိတ်ကလေးကတည်ငြိမ်အေးချမ်းလာပြီဆိုရင်လည်းဝေဒနာကိုပြန်ရှုရတယ်ပေါ့နော်ဆိုတော့ရှုတဲ့နေရာမှာကျမတို့ကသတိဝိရိယသမာဓိပညာဥပ္ပခာအကုန်လုံးအစအနေပြန်စပြီးတော့ရှုရတာပါပဲ relax offset ကနေစပြီးတော့ပြန်ရှုရတာပါပဲတွားပြီးတော့တန်းပြီးတော့ရှုလို့မရပါဘူးအစအနေပြန်စရှုရတာပါပဲဆိုတော့ဒါကကမ္မထံပြောင်းနေနေပါနောက်တနည်းကကြတော့အဋ္ဌိယပုံပြောင်းနေနေနံပါတ်3ကဆိုတော့ဒီပေါ့နော်ကျမတို့လို့ဆိုရင်ပိုင်နိုင်တဲ့ကမ္မထံမရှိဘူးအဲ့ဒီခါကျရင်အဋ္ဌိယပုံပြောင်းဖို့ပဲကျမတို့ကကြိုးစားရတော့ပဲဘလို့မှရှုမှတ်လို့ကအဆင်မပြေတော့ဘူးစိတ်အနေထားခန္ဓာကိုယ်အနေထားဘလို့မှရှုမှတ်လို့မရတော့ဘူးဆိုရင်ကျမတို့ကတော့နောက်ဆုံးပြင်လို့မရဘူးမဟုတ်ဘူးပြင်လို့ရတယ်ဘလို့ပြင်မလဲကိုယ့်ရဲ့တတိသမားကြီးကိုမရောကြစီပဲနဲ့တတိလေးနဲ့ထိမ့်ပြီးတော့ပြင်ရမယ်အဲ့လိုပြင်တဲ့နေရာမှာလဲပြင်မယ်လို့ဆုံးဖြတ်လိုက်တာနဲ့ချက်ချင်းပြင်စရာမလိုပါဘူးတဲ့ခဏလေးအေးအေးဆေးဆေးဟိုအချိန်လေးယူပါအောင်အဲ့ဒီအချိန်မှာခါလေးကိုစန့်ကြည့်ပါအောင်မျက်လုံးလေးဖွင့်ကြည့်ပါအောင်ခြေလေးလက်လေးတွေလှုပ်ကြည့်ပါအောင်ပေါ့နော်ဒီလိုသဘောမျိုးဒီလိုပုံစံမျိုးလေးစူးစမ်းကြည့်ပါအောင်အဲ့လားဆိုရင်လေခုနကတင်းကျပ်နေတဲ့စိတ်တွေခန္ဓာကိုယ်တွေကလည်းမထင်မှတ်ပဲနဲ့ရောကြသွားတာမျိုးလည်းတွေ့နိုင်ပါတယ်ရှိလည်းရှိပါတယ်ဖြစ်လည်းဖြစ်ပါတယ်ပေါ့နော်အဲ့လိုမျိုးနဲ့လည်းအဆင်ပြေသွားတာရှိတယ်တကူလုံးကြီးပြင်မှမဟုတ်ဘူးဆိုတော့ဝေဒနာပေါ်လာရင်ပြင်လို့ရတယ်မပြင်ပြင်လို့မရဘူးဆိုတဲ့ဥပဒေမရှိပါဘူးဝေဒနာကိုရှုမှတ်ရတာအရင်ကမှလွတ်ကိုလွတ်လပ်တယ်ပေါ့နော်ပြောချင်တာကတော့အရင်ကလွတ်လပ်ပါတယ်ကိုယ်ဆန္ဒရှိသလိုရှုမှတ်လို့ရတယ်ပြင်ကျင်လည်းရတယ်ဟိုတာတရားအပေါ်မှီးပြီးတော့ရှုလဲရတယ်ပေါ့နော်ဒီလိုမျိုးတွေပေါ့လွတ်လပ်တယ်ပေါ့ဆိုတော့ဒါကနေသုံးနေပါအဲ့ဒီမှာကျမတို့ကနေသုံးနေသိရတဲ့အခါကျတော့ဘယ်လိုစိတ်နဲ့ရှုမလဲဝေဒနာကိုဘယ်စိတ်နဲ့ရှုမလဲစိတ်ပေါ့နော်ခုနကကျတော့ပထမကျတော့ကျမတို့ကသဘောထားထည့်တာအခုကကျတော့စိတ်နဲ့ဘာစိတ်နဲ့ရှုမလဲဘယ်လိုစိတ်နဲ့ရှုမလဲဝေဒနာရှုတဲ့သူတိုင်းကြားဘူးရယ်ကိုသာနာစေစိတ်မှမနာစေနဲ့ဆိုတဲ့စကားရှိတယ်ပေါ့နော်ဆိုတော့ကိုကနာရင်တန်လန့်နဲ့စိတ်မှမနာအောင်ဘယ်လိုရှုရမလဲကိုကလည်းနာနေတယ်နာနေတာကိုလည်းသိနေရတာနဲ့မနာတဲ့မနာအောင်စိတ်မှမနာအောင်ခံစားမှုနာတဲ့ခံစားမှုသဘောမပေါက်အောင်ဘယ်လိုရှုရမလဲဆိုတာတော်တော်ပညာသားပါပါတယ်နော်ဆိုတော့ဆရာကတော့လွယ်လွယ်ကူကူပဲသင်ပေးပါတယ်တစိမ့်လို့ရှုပါတဲ့ဥပိ္ပခာနဲ့ရှုပါပေါ့နော်ဒါဆရာပြောလိုက်တော့လည်းလွယ်ပါတယ်ကိုရှုနေတဲ့အရှုကနာရင်မတက်နဲ့ရှုရတာဖြစ်တဲ့အတွက်အဲ့ဒီအချိန်မှာကျမတို့ကဟိုစိတ်တွေကလည်းကိုကဘလောက်ပဲစိတ်လျှော့ထားတဲ့ပျော်ပျော်ခန္ဓာကိုယ်ကတင်းကျပ်လာပြီဆိုရင်ခန္ဓာကိုယ်ကဒီပေါ့နော်တောင့်တင်းလာပြီဆိုရင်စိတ်မှလည်းတင်းကျပ်တတ်တာသဘာဝပဲဒါစိတ်နဲ့ရုပ်ရဲ့ဆက်နွယ်မှုပေါ့နော်ကိုယ်တွေထင်တာကတော့စိတ်ကိုလျှော့ထားတယ်ငါမတင်းဘူးငါဟိုပေါ့နော် relax လုပ်ထားတယ်လို့ထင်ပေမဲ့လို့တကယ်တကယ်ကျတော့ကိုယ်မှာတင်းကျပ်လာတာနဲ့အမျှစိတ်မှလည်းတင်းကျပ်တာသဘာဝပဲပေါ့နော်အဲ့ကကျတော့ခုနရုပ်ကိုရှုထားတဲ့သူကစိတ်ကိုမကြခဏကိုယ်အနေထားကိုပြန်အကဲခတ်ပေးတတ်တဲ့သူကဒီနေရာမှာတပန်းတာတယ်ပေါ့နော်ဆိုတော့ကိုယ်စိတ်ကလေးကိုပြန်ပြန်ပြီးတော့အကဲခတ်ပြီးတော့စိတ်တင်းနေတယ်ဆိုတိုင်းသူက relax ကလုတ်ပြီးသားဖြစ်နေတယ်ပေါ့သူမှအလေးချင်းအားကောင်းခဲ့တဲ့အတွက် relax ကလုတ်ပြီးသားဖြစ်နေတယ်ဆိုတော့ relax ကလုတ်ပြီးသားဖြစ်နေတယ်ဒီနာကျင်မှုနဲ့အတူပဲဒီရုပ်ရဲ့သဘောတဘာဝကိုသဘောပေါက်အောင်ရှုမှတ်ရတာဖြစ်တဲ့အတွက်
အဲ့ဒီနေရာမှာဥပိ္ပခာကိုဘယ်လိုထားမလဲဆရာကပြောတယ်သစိမ့်လူရှုအဲတိကာမြတ်တိသူ့ကိုတသာလေးပဲတိလို့ပြောလိုက်တာတကယ်တကယ်လက်တွေ့လုပ်ငန်းခွင်မှာတော့မလွယ်ကူလှပါဘူးပေါ့နော်ဆိုတော့ကျမတို့ဒီဥပိ္ပခာဘယ်လိုထားမလဲဆိုတော့ကျမတို့ကဒီအပြင်ဒီဝေဒနာကိုကျမတို့တစ်ခါမှမမြင်ဘူးတဲ့သစိမ့်တရားလို့ဝေဒနာဆိုတာသဘောတသက်တစ်ခုပဲအရှုခံတစ်ခုတသက်ပဲလို့သဘောထားပြီးတော့တစ်ခါမှမမြင်ဘူးတဲ့သစိမ့်တရားကိုအကဲခတ်တယ်လို့ခက်လန်းလန်းကအကဲခတ်တဲ့ပုံစံမျိုးနဲ့လေ့လာရမယ်ပေါ့နော်ဆိုတော့သူ့အတိုင်းပဲထားပြီးတော့တိခါမြလေးတိချင်းအဖြစ်သူ့ကိုသစိမ့်လို့သဘောထားပြီးတော့မှခက်လန်းလန်းအကဲခတ်ခြင်းအဖြစ်လေ့လာခြင်းအဖြစ်ကျမတို့ကဥပိ္ပခာကိုအားကအောင်မွေးမြူပါတာပေါ့နော်ဆိုတော့ဒါကလည်းထားကျင်နိုင်နဲ့ထားလို့မရဘူးဒီနေရာမှာအများကြီးလေ့ကျင့်ရတယ်ဟုတ်ပေါ့ဥပိ္ပခာဆိုတာထားကျင်နိုင်အရန်ကိုမြင့်နေပေါ့နော်တကယ်ကိုမလွယ်လှပါဘူးဆိုတော့ကျမတို့ကစိတ်ကိုလျှော့ထားတယ်မကပ်ဘူးဆိုပေမဲ့လည်းကိုယ့်ရဲ့မသိစိတ်ကသွားသွားကပ်တယ်ကပ်လိုက်လျှော့လိုက်တိုးလိုက်ကျော်လိုက်ဆူးလိုက်ဆိုက်လိုက်နေပေါ့နော်ဒါအများကြီး adjust လုပ်ရတယ်အများကြီးကစားရတယ်အဲ့နေရာမှာအခက်မတင်တဲ့စိတ်ကတင်းတင်းလာတက်သေးတယ် relax ကလည်းလုပ်လိုက်ဆိုတော့အများကြီးကိုဒီနေရာကအရန်ကိုဟိုတကယ်ကိုလေ့ကျင့်ခွင့်ကောင်းတစ်ခုပဲပေါ့နော်အရန်ကိုမှလေ့ကျင့်ရတယ်အဲဒါကလည်းဆရာကတင်ပေးလိုက်တယ်ဥပိ္ပခာနဲ့ရှုသစိမ့်လို့ရှုလို့တင်ပေးလိုက်ပြီမယ်တကယ်လုပ်ငန်းခွင်မှာကြတော့ကျမတို့ကိုတင်ပေးတာကျမတို့ရဲ့ practice ပဲကျမတို့ရဲ့အလေးချင်းကပဲကျမတို့ကိုတင်ပေးသွားတာဒီ practice ကပဲကျမတို့ရဲ့စိတ်ဓာတ်ဖြစ်တယ်ဒီ practice ကပဲကျမတို့ကိုဟိုလမ်းမှန်ကိုပြကြည့်တာပေါ့နော်ကိုချိန်ညှိရတဲ့အလုပ်ကသာမြင်မယ်ကျမတို့ကိုတဲ့မှတ်စေတယ်ပေါ့ဆိုတော့အဲ့ဒီနေရာလေးကတော်တော်ကိုခဲညင်းတယ်လူတိုင်းအတွက်ပါတော်တော်ကိုခဲညင်းတယ်တော်တော်ကိုမှလည်းအချိန်ယူပြီးတော့မှလေ့ကျင့်ရတယ်အေးဒါပေမဲ့လုတ်တက်သွားရင်လည်းဘာဖြစ်သွားလဲဆိုတော့ကျမတို့မှာရှိတဲ့ skills တွေက level တက်သွားတာပဲအဲ့ညာမှာကျမတို့ရဲ့တိခတ်နိုင်မှုစွမ်းအားတွေကျမတို့ရဲ့စိတ်ထားပေါ့နော်ရင်းချက်မှုတွေကြံ့ခိုင်မှုတွေအဲတတိဝိရိယသမာဓိတွေထားတတ်မှုတွေချိန်ညှိမှုတွေနောက်ဆုံးဥပိ္ပခာပေါ့နော်ဥပိ္ပခာနဲ့ရှုတယ်ဆိုတော့ခုနချိန်ညှိနေရတယ်ကျူနင်လုပ်နေရတာကကျမတို့အတွက်ကတအားကိုဟို skills တွေတက်စေတာပေါ့ဆိုတော့ဒီဥပိ္ပခာအားကောင်းလာတဲ့အမြကျမတို့ဝေဒနာသဘောကိုလည်းနောက်ပိုင်းကျတော့အေးအေးတတ်တာနဲ့ရှုလာနိုင်တယ်သူ့ကိုသဘောပေါက်အောင်ရှုမှတ်လာနိုင်တယ်ပေါ့နော်ဆိုတော့ဆရာကြီးစကားရှိပါတယ်ဗာလဲရုပ်ဆိုတာဒီမှာမှတ်လို့ရုပ်ဆိုတာရုပ်ကိုရှုတယ်ဆိုတာတဲ့လေ့ကျင့်ဝင်တဲ့ဝေဒနာဆိုတာတိုက်ပွဲတဲ့ဝေဒနာကိုသဘောပေါက်အောင်ရှုနိုင်ရင်အောင်နိုင်တယ်ပေါ့နော်ဒါဆရာကြီးဒါတရားထဲမှာပါတဲ့စကားလေးပါတော်တော်လေးကောင်းပါတယ်။ရုပ်ဆိုတာတိုက်လေ့ကျင့်ခွင့်ဝေဒနာဆိုတာတိုက်ပွဲပေါ့နော်။ဆိုတော့ကျမတို့ကဒီဝေဒနာနုပတ္တနာကိုနောက်ဆုံးသုတိစိတ်ကြတဲ့အချိန်ထိကိုဝေဒနာနဲ့ကျမတို့ကဒါအတူတူရှင်တွဲပြီးတော့မှသုတိစိတ်ကြတဲ့အချိန်ကိုရှိနေရမှာဖြစ်တဲ့အတွက်ဒီဝေဒနာကိုအခုကတည်းကကိုယ်ကျမ်းမာတော့စိတ်ကျမ်းမာတော့ဝေဒနာကိုအောင်းအောင်းနိုင်အောင်တိုက်ထားနိုင်မယ်ဆိုရင်ကျမတို့ဒီဘဝဆိုတဲ့နောက်ဆုံးပေါ့နော်သုတိစိတ်ကြချိန်မှာကျမတို့ကဘဝကိုအနိုင်နဲ့ပိုင်ပြီးတော့ဟိုနှုတ်ဆက်ထွက်သွားနိုင်တာဖြစ်တယ်ပေါ့နော်ဆိုတော့ဒီနေရာမှာဝေဒနာနုပတ္တနာအရေးကြီးတယ်ဆိုတာလေးကဆရာကတိုက်ပွဲအနေနဲ့တိုက်ပွဲကိုအနိုင်ယူပါဝေဒနာကိုသဘောပေါက်အောင်ရှုမှတ်နိုင်တဲ့သူကတိုက်ပွဲကိုအောင်နိုင်သူတယောက်ဖြစ်ပါတယ်ဆိုတဲ့အကြောင်းလေးကိုဆရာကဥပမာလေးနဲ့ပြောပြတာကျမသိသဘောကျပါတယ်ပေါ့နော်ဒါလေးကိုကျမပြညတာပါဆိုတော့ဒီဝေဒနာကိုရှုမယ်ဆိုရင်ကာယကိုမကြည်ညက်သေးတဲ့သူကလည်းကြည်ဖန်များစွာလေ့ကျင့်ပါ relax observe ကိုဝေဒနာမှာကြည်ဖန်များစွာလေ့ကျင့်ပါပြီးရင်သဘောထားတွေကိုတက်မှတ်အောင်ထည့်ပေးပါပြီးလို့ရှိရင်ဥပိ္ပခာနောက်ဆုံးကြတော့ဥပိ္ပခာသူ့ကိုတိကာများတိဆိုတဲ့ဥပိ္ပခာစိတ်နဲ့ရှုနိုင်အောင်လဲကြည်ဖန်များစွာလေ့ကျင့်ပါလို့ပြောရင်လည်းကျမဒီနေ့ကိုညီကုန်းချုပ်ပြစီအားလုံးကိုကျေးဇူးအများကြီးတင်ပါရှင်ကျေးဇူးပါမကျော်စုတဲ့တည်တည်ချာချာလေးရှင်းပြပေးသွားတာဓမ္မမိတ်ဆွေများလည်းနားလည်သဘောပေါက်ပြီးတော့ဓမ္မမိတ်ဆွေတို့ရှိကိုရောက်ပါလိမ့်မယ်ထင်ပါတယ်အဲ့တော့မိတ်ဆွေတို့ဓမ္မမိတ်ဆွေတို့ဒီနေ့ဝေနာနုပတနာခန်းဆွေးနွေးတဲ့နေရာမှာဓမ္မမိတ်ဆွေများကိုဖိတ်ခေါ်ပါတယ်မိမိတို့ရဲ့ရောက်ရှိနေတဲ့အချိန်နေ့အချိန်ဝေဒနာနဲ့ဘလို့ရင်ဆိုင်နေရလဲဒါလေးတွေကိုကျွန်တော်တို့တွေဟာအဲတည်လို့ပါတယ်ဓမ္မမိတ်ဆွေတို့နဲ့ဆွေးနွေးဖို့အတွက်အားလုံးဆင်သင့်နေရှိနေပါတယ်ဆန္ဒကမကျော့စုတယ်ပြောသလိုပဲเนาะကျွန်တော်တို့တွေအိုနာတေပေါ့เนาะပိုကြတယ်နာကြမယ်တေကြမယ်ဒီဝေဒနာကအစင်မပြတ်ဖြစ်တာလीဒီကနေ့အချိန်မှာကိုယ်တွေလည်းမလုံနိုင်တော့ဘူးလက်တွေလည်းမလုံနိုင်တော့ဘူးပါးစပ်ကလည်းမပြောနိုင်တော့ဘူးဆိုတဲ့အချိန်မှာကျွန်တော်တို့ကဓမ္မမိတ်ဆွေတို့တွေ့နေရင်ဆိုင်နေရနေတယ်လို့ပဲ
နောက်ကြောလှည့်ခြင်းနာနာခြင်းနာလက်တွေကိုက်တာနာရာကိုလည်းမပြောနိုင်တော့အဲ့အချိန်ဟာကျွန်တော်တို့ဒီအချိန်မှာဒီဝေဒနာရှုပ်ွက်လေးတွေကိုလေ့လာထားမယ်လေ့ကျင့်ထားမယ်ဒါလေးကိုအထုံဖြစ်ထားမယ်ဆိုရင်ဒီအချိန်မှာကိုယ်နာမှာဘယ်သူမှမရှိနေရင်တောင်ပိုကောင်းတာပေါ့ကိုကကိုရဲ့ပฏิပဋ္ဌာန်လေးနဲ့ကိုယ့်ရဲ့အနုပัฒနာလေးနဲ့သူ့ရဲ့ဖြစ်စဉ်ပြောင်းလဲမှုလေးတွေကိုကြည့်သွားပြီးတော့ဒီလိုလေးသုတိကျသွားမယ်ဆိုရင်ဒီတဲ့ကောင်းတဲ့သုတိခြင်းရှိပါဦးမလားအဲတော့ကျွန်တော်တို့တွေဒီအချိန်ထဲကနေပြီးဒီဝေဒနာလေးတွေရဲ့သဘောကိုလေ့လာသွားနိုင်ဖို့အတွက်ဒါလေးတွေကျွန်တော်တို့တွေမျှဝေပြီးတော့မျိုးစုံလေးတွေဆွေးနွေးပြီးနေတာဖြစ်ပါတယ်ဒီမှာမိတ်ဆွေများဘက်ကနေပြီးတော့ဒီနေ့ beginner class 4မှာတက်ရောက်လာတဲ့မိတ်ဆွေများဆွေးနွေးပေးကြဖို့အတွက်ဖိတ်ခေါ်ပါတယ်အမတော်ခင်တန်ဝင်းဆွေးနွေးပေးဦးမလားအမတော်ခင်တန်ဝင်းကိုမိုက်လေးဖွင့်ပေးပါဦးအမနဲ့ဆွေးနွေးဖို့တည်ဦးနော်ဝေဒနာလေးကိုဘယ်လိုသဘောပေါက်လဲကာယလေးကိုဘယ်လိုသဘောပေါက်လဲကျွန်တော်တို့ဓမ္မမိတ်ဆွေတော်ခင်တန်ဝင်းမှာโอเคပါမပိုက်ပွင့်သွားပါဘူးဥမာစပြီးတော့ပြင်လာပါဆရာရယ်တိတ်ပြီးဟုတတ်ော့ကမဲ့ဆွေပးပြင်းမဆွေးနွေးနိုင်ဒီပါဘူးဟာဝင်လာကြပြီလားကျွန်တော်တို့တရားဝင်ထိုင်တာနေရဝင်လာပါဆရာအော်ရပိုင်းမရှိသေးလားဟာမနေ့ကမှဝင်လာပါအော်ဟုတ်ကဲ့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 မနေ့ကမှပါဟုတ်ကဲ့ပါဟုတ်အဲ့ဆိုလို့ချင်းအမဟိုဟုတ်အကရင်ဲ့ကရောဝင်ထားတဲ့အတွေ့အကြုံလေးတွေရှိလားအမမကင်တန်ဝင်မှာဟုတ်ကဲ့အရင်ကကျတော့ကျမဟိုတခါတလေထိုင်မှုလေနောက်တစ်ခုကကျတော့ဟိုအားတဲ့ချိန်လေလေ့လာပါတယ်ဆရာဟုတ်ကဲ့ဟိပုါ Zoom ကတော့ဒါကျမဟိုဟိုကိုဗစ်လေကိုဗစ်ကာလတုန်းကဟိုအောင်လန်ဆရာတော်ကြီးရဲ့လေ Zoom ဟုတ်ကိုကတဲ့ခါဝင်မှုပါတယ်ဟုတ်ကဲ့လေလာဝင်တော့သူသူရှီယာအရှူကိုတင်တာပေါ့နော်ဝင်လေထွက်လေနဲ့လေအရှူကိုတင်တယ်အရှူကိုတင်ပြီးတော့ခန္ဓာကိုယ် relax လုပ်ပြီးတော့သူကဝေဒနာကိုကျော်လွှားနိုင်အောင်ကြင်ခိုင်းတယ်အဲ့ချိန်မှာအရှူဆန်ရအောင်ကိုသူကရှူလို့ရှူနေကိုစစချင်းမိနစ်20နောက်မိနစ်30နောက်45မိနစ်တနာကြီးတနာကြီးဝဲပေါ့ဆရာရဲ့အဲ့လိုโอလเေคထိုင်တာကတော့တနာကြီးခွဲနောက်ပိတ်ဆုံးကျမက2နာရီအထိထိုင်တဲ့သင်တန်းကိုရောက်ပါတယ်ဆရာရယ် D อ๋อ D1 D ပေါ့ โอ D1 เคပေါ့ D โอเคအဲ့ဒီမှာကျမကဟိုပါပေါ့အဲ့လိုဝင်ရင်လည်းနောက်တော့သူတို့ကဒီပါရင်ကိုတက်မလင်ခွေတွေပါလေဟိုကမောတာအင်ဒရီဘလူထိုင်ရမယ်ဘာညာဆိုအားလုံးသင်ပေးတယ်ဆရာကင်မရာနဲ့လေအဲ့လိုပါလေသင်ပေးတော့ကျမတို့ကျူးအဲ့မှာတက်မလင်ခွေကိုခွာပြီးတော့ဒီမင်းလေးကိုယ်ကိုဖာပြီးနေပြီးတော့ခန္ဓာကိုယ်လုံးဝမလှုပ်ပါဘူးခန္ဓာကိုယ်ပေါ်ကြတာထိုင်တာပေါ်လာမယ်ဝေဒနာပေါ်တဲ့ဟာမှာအဲ့ဒီဝေဒနာကိုသူတို့ကဘယ်လိုလဲဆိုတော့အဲ့ဒီဝေဒနာလေးကိုကိုယ်ခန္ဓာကိုယ်စိတ်လျှော့ပြီးတော့အဲ့ဒီဝေဒနာလေးကိုသိခံပြီးတော့စောင့်ကြည့်ရတာပေါ့ကြာရယ်စောင့်ကြည့်ရင်လည်းကိုယ်ကအဲ့ဒီဝေဒနာကိုခံနိုင်ရှိအောင်အပ္ပစုံတေကံဒီအချိန်မှာဝေဒနာအရင်ပြင်းထန်လာတဲ့အချိန်မှာဒီဝေဒနာကိုဟိုပျောက်စေခြင်းနဲ့လောဘဒီဝေဒနာကိုမခံခြင်းနဲ့ဒေါသပေါ့ဆရာရဲ့အဲ့ဒီဟာတွေကိုမဖြစ်ဖဲနဲ့တည်တည်ငြိမ်ငြိမ်လေးနဲ့ဒီဝေဒနာရဲ့သဘောပေါ့ဒါကသူရုပ်ရဲ့ဖောက်ပြန်မှုဖြစ်တယ်ရုပ်ရဲ့ဖောက်ပြန်မှုမှာနာမ်ခန္ဓာနေပြီးတော့ဝေဒနာခန္ဓာကိုခံစားသိရှိတယ်စိတ်ကညွတ်သွားလို့ပေါ့ဒီဝေဒနာဖြစ်ပေါ်လာတဲ့ဝေဒနာမှာဝေဒနာကိုညွတ်ပြီးခံစားနေတဲ့အချိန်မှာဒီလောဘတို့ဒီခန္ဓာဒီဝေဒနာကြီးကိုပျောက်ခြင်းနဲ့လောဘဒီဝေဒနာကြီးကိုမခံစားခြင်းနဲ့ဒေါသအဲ့ဒါကိုမဖြစ်အောင်ကိုယ့်ကိုယ်သတိခံပြီးတော့သူကရှာရလို့ဆက်စပ်ခြင်းရှူပုံရှူနည်းကိုသင်တယ်အဲ့လိုပေါ့ဟိုဆရာတော်ရှူတာမှာအဲကျမတို့ကလိုက်ပြီးတော့အဲ့ဒီတိုင်ပင်
ကဲအောင်ရှူရှူမျိုးကိုလေရှူတဲ့တံပေါ်လို့ဒီနှာခေါင်းနှာသီးဝါးနေရင်ကောင်းအထိကိုသူတို့ကရှူထုတ်ရှူထုတ်အဲ့လိုဟာမျိုးကိုဟိုဟိုအတန်ဖိုင်တိုင်းဟိုကျမတို့ကလိုက်ပြီးကြည့်တာပေါ့ဗျာဒါပေမဲ့ကျမအဲ့လိုလက်တုံးကိုကျမကဟိုနေရုတ်တရက်ဟိုနေဖြစ်တယ်ကဲဟိုနေမှောင်မှောက်ရဲ့လဲပြီးတော့ပေါင်ကကျိုးပါတယ်ကြာရဲ့ trogenic fracture ပေါ့အဲ့လိုပေါင်ကျိုးရတဲ့အချိန်မှာစတီးရိုးထည့်လိုက်ရစပမကအခုတက်မလင်ကိုဒီလိုခွာပြီးတက်မလင်ကိုကောင်းကောင်းမနက်ဖက်ပြီးတော့ပဲเนาะကြာလာလို့ရှိရင်ဒီတန်းကြီးမခံနိုင်ဖြစ်သွားပြီလို့ကျွန်မအဲ့ဒီ zoom ကိုမဝင်နိုင်ပဲနဲ့ကျွန်မတကယ်ကြောက်ကဆက်ပြီးတဲ့အတွက်ဒီ zoom ကိုဝင်မယ်ဒီ zoom အဲ့ဒီ zoom ကကျွန်မတို့လည်းအသေးရရလာပြီဒီရုပ်နဲ့နံနဲ့ကို꿰ပြအောင်ကျမတို့ကမရှိနိုင်ပါဆိုင်ဟုတ်ကဲ့ပါဒီရုပ်နဲ့နံနဲ့ငါတို့တရားထိုင်တာကြာတရားထိုင်နေတာကိုလေ့လာတယ်ကျမတို့ကအားတဲ့အချိန်မှာတရားလေ့လာတာတွေပါလိမ့်ရှိရယ်ဟိုနေ့နေ့ဟိုဒီတရားလေးလုံးဝကလေစဘူးတတိပိတ်မှာလေမိုးကိုဆရာတော်ကြီးကနေပြီးတော့ဟိုနေ့နေ့တရားစခန်းဖွင့်တာပေါ့ဆရာရယ်အဲဟိုအလေကြိုက်ကလို့ဆရာတော်တို့ဆရာတော်သူနန္ဒာတို့ဆိုရင်ကျမကတန်ကျမကနော်အဲ့ဒီလိုတန်အားတိုင်းနဲ့တောက်သွားပြီးတော့တရားအဝင်တာပေါ့ဆရာရယ်အဲ့လိုတော့ဝင်မှုလေဟိုတရားစခန်းကြီးတွေဟိုခရဲစခန်းတို့တလားစခန်းတို့ပြီးတော့တက်ဝင်မှုပေါ့အားလေတခါကလို့လဲဆိုတော့မန်တခါဆရာကြီးဥကိုရင်ကလေဟုတ်ကဲ့မလဲဝစီပိโอเคဘုဆက်တော့ဘုရဲ့ဒီမှာတော့နေ့လေကင်းအားချိန်ပဲဝင်ပြည့်ရဆရာရဲ့အဲ့ဒါအခုကြတော့ကျွန်မကဟိုတိုင်းပြုတ်သွားရင်းနော်တိုင်းပြန်တက်လာမှပြန်ပြီးတော့မေးစင်ခေါ်တာပေါ့အဲ့လိုမျိုးလေးတွေကျွန်တော်တို့ဒီရုပ်သဘောလေးတွေနာမ်သဘောလေးတွေတွေ့အောင်ကျွန်တော်တို့ဓမ္မမိတ်ဆွေလေးတွေကိုကျွန်တော်တို့ရောက်လာတာလေးတွေတည်တည်ရှာရှာလေးပြောပြပြီးတော့ကျွန်တော်တို့ကလက်တွဲပြီးခေါ်သွားမှာပါအမအမလိုင်းပြန်ရဘူးလားဟုတ်မိုက်ပိတ်နေတယ်မိုက်ကလစ်ဖွင့်ပေးပါဦးအမတော်ခင်တန်ဝင်အမတော်အင်းမြင့်လဲဆွေးနွေးပေးပါအောင်နော်မပိတ်ခေါ်ပါရဲမမတော်ခင်တန်ဝင်မိုက်တော့ပွင့်နေပြီအာဝင်လို့မရသေးလို့ဆရာဟာလိုင်းကဘလို့ဖြစ်လို့လဲမသိဘူးဝင်လို့မရသေးလို့ဆရာရောက်နေပြီလေအဝါလေးဗီဒီယိုဖွင့်မရသေးရဖြစ်မှာပါဟုတ်ဟုတ်ဖွင့်လို့မရသေးဆရာဟာရပါတယ်ဒီတိုင်းလေးပြောနေကြားဟုတ်ကဲ့ဒါကြောင့်မလို့ဆရာကျွန်မအရင်မဆွေးနွေးနိုင်သေးဘူးဆရာရယ်ဟုတ်ကဲ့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 ဟုတ်အဲ့တော့အမားရောက်လာတဲ့ရေကျက်လေးလည်းတည်ပြီးရေပဲဟုတ်ကဲ့ဟုတ်ကဲ့ရေကျက်လေးလည်းတည်ပြီးနောက်ပြီးတော့အမားဝင်ခဲ့တဲ့နေရာတွေကလည်းတကယ်ကိုပဲရိတ်တာကြီးလေပါဝင်ဘူးတဲ့နေရာလေးတွေကလည်းနှစ်နာရီလောက်တောင်ထိုင်နေနေဆိုတော့ဟောနည်းတဲ့ကျွန်တော်တို့လုံလဝရိယာမဟုတ်ပါဘူးဒီအားတွေကိုအမိအရအသုံးချပြီးတော့အမားကိုကျွန်တော်တို့ရုပ်သဘောရုပ်ဆိုတာဘာလဲကိုကိုရှုရင်ရုပ်တွေ့ရမယ်အဲ့ရုပ်ဆိုတာဘာခေါ်တာလဲပေါ့နော်ဒီသဘောလေးတွေကိုကျွန်တော်တို့ကတည်တည်ရှာရှာနားလည်သွားအောင်အမကိုကျွန်တော်တို့ဒီကနေပြီးတော့ဆရာကြီးဦးသိလွင်ရဲ့ကျွန်တော်တို့ဓမ္မမိတ်ဆွေတွေကနေပြီးတော့ရှင်းပြပေးပါမယ်ဆွေးနွေးပေးပါမယ်အမအဲ့တော့ဒီနေ့အားလေးနဲ့ဆွေးနွေးဖို့အတွက်စဉ်စဉ်ရေအမတော်ခင်ဟိုဟာကိုတန်ဝင်းကိုစဉ်စဉ်ဆွေးနွေးပေးပါအောင်ရုပ်သဘောလေးတွေမသိသေးဘူးနာမ်သဘောလေးတွေမသိသေးဘူးဆိုတော့အရှိကလေးပြီးအောင်စဉ်စဉ်ဆွေးနွေးပေးပါအောင်ဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ကဲ့ပါအမကြီးဟိုလေအာနာပါနပဲအာတန်လားမကြီးဖောင်းပိန်ပဲအာတန်လားအာတန်နာတစ်ခုခုလည်းရှိလို့ရပါတယ်မဟုတ်ကဲ့မဟုတ်ဟုတ်ကဲ့ဟုတ်ကဲ့
มาอโอ๋อ้อานาปานะรอนมูอนาานเาปียปบาๆนละะโอเคว่ะมาอ๋ออานาปานะเนี่อย๋นอมูนาเปียบๆละบ่เนาะดีมาတော့လေอ๋อဒါမဲ့โอมเคาอาตันเนี่ยเอาชุดลงยาပါတယ်มาอ๋ออา๋นาอปานะเนี่ยชุเมซุรุရှင်มาลีวินาลีโอตีတယ်ဒီဝင်တာထိုင်တာတော့မသိတဲ့အတိုင်းပေါ့မနှစ်နိုင်တော့ထိုင်နေဆိုအမ relax လုပ်တယ်စိတ်ကိုလျှော့อတ๋อယ်စိတ်โอเคလေးထားပြီးတော့เนาะမအဲ့လိုလျှောက်ပြီးရင်မလေဝင်တာလေးကိုကြည့်မယ်လေဝဲလေးထွက်တာလေးကိုကြည့်မယ်ဆိုရင်ပထမတော့မလေလန်းချောင်းလေးကိုမြင်တာပေါ့เนาะမအဲ့ဒီโဝอင်เคလာတဲ့လေလေးကကြီးကြီးလေးလေးဝင်လာပြီးထွက်တာလေးလည်းမကြီးကြီးလေးသိပြီးစိတ်ကလေးကငြိမ်ပြီးဆိုရင်မထိတဲ့နေရာလေးတစ်ခုကိုအာရုံပြုလိုက်ပါမယ်မာโဒอီเคနှက်ခမ်းနဲ့လေလဲချောင်းနဲ့ထိတဲ့နေရာလေးကိုမာကြည့်လိုက်ထိတဲ့နေရာလေးမှာမာကျမတို့ကလေဟိုထင်ရှားတဲ့ရုပ်မှာဓာကြီးလေးပါမဟာဗုဒ္ဓလေးပါထင်ရှားတော့လေအဲပူရာတို့တိုးရာတို့တင်းနာတို့ပေါ့နော်လှုပ်တာတို့အဲ့ဒီဓာကြီးလေးပါရဲ့သဘာဝတစ်ခုခုရုပ်သဘောလို့ခေါ်တာဖြစ်တဲ့အတွက်ကြောင့်အဲ့ထိသွားတဲ့နေရာလေးမှာမာပူရာတွေ့လားတိုးရာတွေ့လားတင်းနာတွေ့လားမာသွားတာတွေ့လားလှုပ်သွားလားအဲ့တစ်ခုခုလေးကိုမာတွေ့ပါလိမ့်မယ်အဲ့တโอခုเคခုတွေ့လို့ရှိရင်အဲ့တခုခုလေးသဘောကိုဆက်ပြီးလိုက်ရမှာပေါ့နော်။ရโင်อဆုเคံးမှပထမအစ်စ်အနေနဲ့မှဟိုရုပ်သဘောတခုကိုမတွေ့သေးဘူးဆိုအဲ့လိုလေးလှုပ်ကြည့်လိုက်ပါ။မနှစ်နာရီတောင်ထိုင်ဘူးတယ်။တမာတိတွေလည်းအများကြီးကောက်ဘူးဆိုတော့လေတွေ့မှอา่ပาါ။โอเคအခုမမထွက်သေးဘူးချိန်ရရဆိုရင်အခုထိုင်ကြည့်လိုက်ရင်တော့မှတွေ့ပါမှာ။အဲ့တွေ့โอလာတเဲค့သဘောလေးတခုပေါ်မှာဆက်ပြီးကျမတို့ကစူးစမ်းရမှာပေါ့နော်။အဲ့ရုပ်သဘโောอတွเေครဖောက်ပြန်မှုအဲ့မှာတဖြည်းဖြည်းသူ့ကိုတီးတဲ့စိတ်တစ်စင်းပြီးတစ်စင်းတွေ့လာပါမှာမ။ပထမအဆင့်နေတော့မอ่าအဲ့ထိတဲ့နေရာလေးရဲ့လေနဲ့နှက်ခမ်းဖြစ်ဖြစ်နှာခေါင်းနှာသီးဝဖြစ်ဖြစ်ထိတဲ့နေရာလေးကိုမှကားဆိုင်ပြီးလို့လို့ရှိရင်ရုပ်သဘောတစ်ခုကိုတွေ့ပါလိမ့်မယ်မယ်အဲ့တွေ့တဲ့ရုပ်သဘောတစ်ခုကိုအကုန်တွေ့ရမယ်လို့မဟုတ်ဘူးပေါ့နော်မရုပ်သဘောတစ်ခုတွေ့ပြီဆိုရင်အဲ့သဘောရဲ့ character ကိုမှဆက်ပြီးတော့ရှုလို့ရပါတယ်အဲ့လိုလေးလုပ်ကြည့်လိုโက်อပเါคအောင်နော်မနောက်ရက်တွေโอလเေคကျွန်မပါโอเคတို့ပညါတိုင်းရှိပါတယ်မဝင်ပြီးဆွေးနွေးပေးပါနော်မဟုတ်ဟုတ်တိုးတက်မှုโလอေเคပဟါုတ်ကဲ့โอเคโอเคဟုတ်โอเคပါကျေကးျဇေူးးဇူးပမါှကျေးဇူးပါโอမเคမခင်ကျောင်းဝင်အဲ့တော့အဲ့နေရာလေးမှာဒေါက်တာဇင်ဇင်တန့်ပြောသလိုပဲအခုအချိန်မှာအချိန်လေးထိုင်နေလို့ရတဲ့အချိန်မှာလည်းထိုင်ပြီးတော့ဟောโอเคနာဇီဝလေးဝင်လေးထွက်လေးမှာကိုကဟိုမှတ်တဲ့အကျင့်ရှိတာကိုအဲ့နေရာလေโးอမเှคာသတိထားပြီးတော့ထိတဲ့နေရာလေးမှာဘာသဘောရှိလဲဆိုတော့အဲကိုရဲ့ဉာဏ်မှာထင်လာတဲ့သဘောလေးကိုမှတ်ကြည့်လိုက်ပါနော်။နောက်ရက်ဒီโလอည်းเคဆွေးနွေးပါဒီနေ့လည်းအချိန်နေရှိနေသေးရင်ပြန်ပြီးဝင်ပြီးတော့ risk လေးတောင်းပြီးဝင်ဆွေးနွေးလို့ရပါတယ်မှာ။โอเคပါဟုတ်ကဲ့ပါကျေးဇူးပါဆရာဟုတ်ကโဲ့อเคပါကျေးဇူးပါโอเคโอเคမမအင်းမြင့်ဆွေးနွေးပေးပါအောင်ဖိတ်ခေါ်ပါတယ်မ။โอเคမမိုက်ပွင့်တော့ပါပြီမလိုက်ပြဟုတ်တခြားမိတ်ဆွေများလည်းဆွေးနွေးကြရှင်ဆွေးနွေးပါအောင်ဝေဒနာပိုင်းလေးမှာမိမိတို့ဘယ်လိုသဘောပေါက်တုံပေါက်တဲ့အနေအထားလေးတွေဆွေးနွေးရတာပေါ့နော်ကိုညာဝင်းထွန်းကျန်ညာမိုက်ပိတ်နေတယ်အရပြီးပွင့်သွားတယ်ဆွေးနွေးရတော့မို့မေးကျင်တာမေးလေကိုညာမနေ့ကကျွန်တော်တွေးအောင်နေတာကြားတယ်ဗျာကြားပြီးတော့မှကျွန်တော်နေမကောင်းဖြစ်တာပေါ့ဒီကုလုံးကြိုက်ခဲနေတော့အဲကြိုက်ခဲနေတဲ့အချိန်မှာဒါကောင်းတာပဲလို့နေမကောင်းဖြစ်နေတော့လည်းမှတ်လို့ကောင်းတာပေါ့လို့ဝေဒနာတွေပါဒီမှတ်လို့ကောင်းတာပဲလို့ပြီးတော့ကျွန်တော်မှတ်ကောင်းမှတ်လည်းမှတ်ကောင်းမိနစ်20လောက်ပဲမှတ်နိုင်တယ်မှတ်လည်းမှတ်နိုင်ပြီးတော့မှကျွန်တော်မခံနိုင်တော့ဘူးမခံနိုင်တော့ခဏဟိုအမတယောက်ပြောသွားတဲ့ဟာလေဆိုတော့အဲ့အမတယောက်ပြောသွားတဲ့ဟာလေးတွေကျွန်တော်ကြားတော့အော်လို့ကျွန်တော်ပြန်လည်းပြောတာကျွန်တော်စာမကြည့်သေးဘူးပဲလို့ကျွန်တော်လေ့ကျင့်အားနည်းသေးတယ်လို့ပဲကျွန်တော်ယူဆတာဘူးယူဆတော့တကယ်တမ်းအခုကျွန်တော်တို့ဒီဥစ္စာပေါ့ကျွန်တော်တရားထိုင်နေဆိုတဲ့ဟာတကူကကျွန်တော်တို့ဒီတမင်ဝေထိုင်ပြီးတော့မှဒီခန္ဓာကိုယ်မှာနာကျင်လာတဲ့ဟာကိုကျွန်တော်တို့ရှုမှတ်ရတာဗျာတကယ်တမ်းလက်ထုတ်ကြတဲ့ဘဝမှာ
တွေးကြွားမယ်ဝေဒနာကိုဘယ်လိုကြွားမလဲဆိုတဲ့ဟာတခုလေဟိုအကိုတို့လည်းနေမကောင်းဖြစ်မှုမှာပဲပြီးတော့မှအခုဒီမှာဆွေးနွေးနေတဲ့အမတွေမှာလည်းနေမကောင်းဖြစ်မှုမှာပဲအဲနေမကောင်းဖြစ်တဲ့အချိန်မှာအမတို့ဘယ်လိုကြွားရခဲ့လဲအကိုတို့ဘယ်လိုကြွားရခဲ့လဲကျွန်တော်အဲ့ဒါကျွန်တော်သိချင်တာကောင်းပါလေကိုညာမေးတဲ့မိကွန်းလေးကတော့ကောင်းပါတယ်ကျွန်တော်တို့ဘသူ့ကိုဥပမာပေးရမလဲဆိုရင်ဒီထဲမှာမိတ်ဆွေတယောက်အရင်ဘက်ကာယ ानु ပတ္တနာကံမှာဆွေးနွေးသွားတဲ့မဆန်းဆန်းဝင်းကိုကျွန်တော်ဥပမာပေးပါမယ်မဆန်းဆန်းဝင်းကအဲ့ဒီကဆွေးနွေးသွားတဲ့မှာကိုညာနားထောင်လာတော့မသိဘူးခေါင်းကိုက်တယ်တဲ့သူကအဲ example ပေါ့နော်ဘာလို့ဆိုတော့တခြားဟာတွေနဲ့ပြောနေလို့ရှိရင်ကျွန်တော်တို့ဒီပေါ်မှာပြောတဲ့စကားမဟုတ်ဘူးဆိုတာသိသွားမယ်အခုဆိုရင်မဆန်းဆန်းဝင်းကောင်းကြိုက်တယ်ကောင်းကြိုက်တယ်ဆိုတာကကျွန်တော်တို့ခန္ဓာကိုယ်မှာဖြစ်လာတဲ့ဝေဒနာတစ်ခုမဟုတ်ဘူးလားကိုညာရဲ့ဟုတ်တယ်နော်ဟုတ်တယ်အဲ့တော့ကောင်းကြိုက်တယ်ကောင်းကြိုက်တဲ့နေရာမှာ तू က तू ကောင်းကြိုက်လာတယ်ကောင်းကြိုက်လာတယ်လို့သိတဲ့အချိန်မှာ तू တတိလေးထားတယ်စိတ်ကလေးကိုအေးအေးလေးထားတယ်စိတ်လေးကိုအေးအေးလေးထားပြီးတော့ဒီနေရာကောင်းကြိုက်တဲ့နေရာကို तू တတိငြိမ်ငြိမ်နဲ့သွားပြီးတော့ရင်ဆိုင်နေ။ကောင်းကြိုက်တဲ့ sensation ဆိုတဲ့အစွမ်းနာခံစားမှုပေါ့နော်။အဲ့နေရာကိုမှဆန်းဆန်းဝင်းကတည်တည်ငြိမ်ငြိမ်နဲ့သွားပြီးတော့ရင်ဆိုင်နေ။အဲ့နေရာလေးကိုအာယုံအဖြစ်ယူပြီးတော့သူ့ရဲ့အရှုဉာဏ်လေးကိုအဲ့ကိုပို့တယ်။သူကတည်တည်ငြိမ်ငြိမ်လေးအဲ့ပို့တဲ့အခါမှာကျွန်တော်တို့နာမည်တက်လိုက်တာတော့ကိုညာကြီးကောင်းကြိုက်တယ်လို့တက်လိုက်တာပေါ့နော်။ဒါပေမဲ့သူတွေ့သွားတာကောင်းကြိုက်တာကိုတွေ့တာမဟုတ်ဘူး။အဲ့ထဲမှာတိုးနေတဲ့သဘောတွေတွန်းနေတဲ့သဘောတွေလှုပ်နေတဲ့သဘောတွေဒီသဘောလေးတွေကိုတွေ့သွားတဲ့အခါမှာမဆန်းဆန်းဝင်းကဘယ်လိုရှုသွားလဲဆိုတော့အော်ဒီထဲမှာလေတိုးနေတာလေးတွေတွန်းနေတာလေးတွေလှုပ်နေတာလေးတွေပူနေတာလေးတွေဒီသဘောတွေပဲရှိပါလားဆိုတော့ကျွန်တော်တို့တေဇောရဲ့သဘောတွေဝါယောရဲ့သဘောတွေကြမ်းတမ်းနဲ့ပထဝီသဘောတွေဒီသဘောလေးတွေကိုပဲ तू आ တိသွားနေ तू မှတ်ချက်ဘာမှလိုက်မပေးဘူး तू ပြကျင်တာပြကျင်တဲ့သဘောကိုတက်တက်တာတာလေး तू ထိုင်ကြည့်သွားတယ်အဲအဲ့ဒါဆိုရင်ကိုညာရေးခေါင်းကိုက်တယ်ဆိုတဲ့ဟာကြောင့်အာယုံကိုယူပြီးသွားကြည့်လိုက်တာတကယ်တွေ့တာကခေါင်းကိုက်တာမဟုတ်ဘဲနဲ့တကယ်ကိုပဲမဟာဗုဒ္ဓရုပ်ဖြစ်တဲ့ပူသဘောတွေတိုးသဘောတွေတွန်းသဘောတွေဆိုတဲ့ရုပ်သဘောတွေကိုသူသာတွေ့တာအဲ့တော့ကိုညာကြီးကအစွမ်းနာမေးတဲ့မိကွန်းကကိုညာရှိရောက်တယ်လားမသိဘူးအဲ့တော့ဘယ်လိုဝေဒနာတစ်ခုဖြစ်ဖြစ်ကိုညာမှာဖြစ်လာတယ်ဆိုရင်ကိုညာကဒီကာယမှာဖောက်ပြန်တဲ့ဝေဒနာရဲ့သဘောတည်ဒီဓာတ်ကြီး၄ပါးရဲ့ပြောင်းလဲဖောက်ပြန်နေတဲ့သဘောတစ်ခုပါလားဆိုတာကိုညာညာထဲမှာကာယ ानु ပတ္တနာကိုကြည်လည်အောင်ရှုထားလို့ရှိရင်ကိုညာအနေနဲ့ဝေဒနာဖြစ်လာတဲ့အတိုင်းဖြစ်လာတိုင်းဝေဒနာဘယ်လိုတွေဖြစ်လာဖြစ်လာဖြစ်လာတဲ့ဝေဒနာတိုင်းကိုတည်တည်ရှာရှာလေးသဘောရမှန်မှန်နဲ့ရှုကြည့်လိုက်ဒီဓာတ်တွေကိုပဲတွေ့မှာပဲဒီဓာတ်တွေရဲ့သဘောပဲတွေ့မှာပဲပူတဲ့သဘောတိုးတဲ့သဘောတင်းတဲ့သဘောလှုပ်တဲ့သဘောကျန်းတဲ့သဘောနှူးတဲ့သဘောဒီဟာတွေကိုပဲတွေ့မှာပဲဒီဟာတွေကိုတွေ့ပြီဆိုရင်ကိုညာကကာယ ानु ပတ္တနာဘိုင်းကိုတည်တည်ရှာရှာလေးပြည်လည်သွားပြီအဲ့တော့မဆန်းဆန်းဝင်းကအဲ့ကနေပြီးပါလို့တော့ဆိုရင်သူ့ရဲ့အဲခေါင်းကိုက်တဲ့နေရာလေးကို तू ကနေကြည့်တဲ့အချိန်မှာအဲ့တိုးတိုးတိုးလေးတွေယော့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 ပြီးပျောက်ပျောက်ပျောက်ပြက်ပြက်သွားတယ်လို့သူ့ရဲ့ခေါင်းကိုက်တဲ့ဝေဒနာလေးကလည်းပြတ်သွားပြီးတော့သူ့ရဲ့ကမ္မထန်လေးကဝေဒနာလေးယော့သွားတယ်လို့ဒီဟာလေးတွေလည်းယော့သွားတယ်အဲ့တော့ဝေဒနာအခန်းกายအခမ်းမှာကကိုညာကိုဆွမ်းနာပြောသလိုစကားကြီးကျွန်တော်ဘက်ကအများကြီးဟိုအများကြီးရှင်းပြရင်ကိုညာရှင်မရောက်ပါလဲဆိုရသေးတယ်ကိုညာဆွမ်းနာကပြောတယ်ဝေဒနာဖြစ်လာရင်กายဘောမှာกายရဲ့ဖောက်ပြန်မှုဒီရုပ်သဘောတွေဓာတ်သဘောတွေရဲ့ဖောက်ပြန်မှုအသီးသီးကြောင့်သာဝေဒနာဖြစ်ရတာဝေဒနာကအကျိုးတရားအကြောင်းတရားပါလေဆွမ်းနာကဓာတ်ကြီးလေးပါရဲ့ဖောက်ပြန်မှုကအကြောင်းတရားဒါတွေကကျွန်တော်တို့ကကျွန်တော်တို့ရဲ့မွေးဖွားလာတဲ့အချိန်ကနေပြီးတည်တဲ့အချိန်ဒီဓာတ်နဲ့ပဲသွားရမှာဒီသဘောကိုမြင်အောင်မှန်အောင်သိရှာရှုနိုင်ရင်ကိုညာကိုကိုညာရေလောကကြီးမှာဘလောက်ပဲဝေဒနာဖြစ်လာဖြစ်လာကိုယ့်ဘက်ကနေပြီးတော့သိသိရှာရှာဓာတ်တွေကိုလေ့လာထားမယ်ဆိုလို့ရှိရင်ကြိုတင်ပြင်ဆင်ထားမယ်ဆိုလို့ရှိရင်တသက်တာပေါ့ကိုသာနာ၍စိတ်မနာစေနဲ့ဆိုတဲ့ဆရာကြီးအများရန်ပြောနေစကားနဲ့ဩပေါင်းမဝင်သာဘူးလားကိုညာရေဒါလည်းမြတ်စွာဘုရားရှင်ပြီးခဲ့တဲ့စကားလေးပါအ
သူမအိနဲ့ဖအေကိုပေးခဲ့တာအဲ့တော့ကျွန်တော်တို့ကြိုးကြိုးစားစားဒီပေါ်မှာဆရာကြီးဥတက်လွင်တင်နေတဲ့သဘောတရားလေးကိုကိုဉ္ဉန်ကြီးကတေသေးချာချာလေးကြည့်ပြီးလေ့လာသွားပါအဲ့တော့ကာယရဲ့သဘောမှာညံ့နေအောင်တေချာလေးလေ့လာပါအခုကိုညံကိုကိုညံကျွန်တော်ပြောတာလေးများပါကိုညံစီရောက်ရလားမသိဘူးတစ်ချက်လောက်လေးရောက်ပပါြန်ဆိုရောက်တယ်နော်ရောက်တယ်ဆိုလို့ရှိရင်ကိုညံအခုရှုနေတဲ့အချိန်မှာရောတရားထိုင်တဲ့အချိန်မှာဆောနာမိနစ်20လောက်တောင်ထိုင်နိုင်သွားပြီဆိုတော့အများကြီးသာဓုခေါ်ပါတယ်ကိုထိုင်နေတဲ့လောက်ပဲထိုင်တဲ့အချိန်တော်တည်းမှာတရားထိုင်မယ်လို့အဲ့အချိန်မှာကမ္မထံယူထားပြီဆိုမှတော့ဒီအချိန်ကကိုတက် profit time ပဲတကယ်ကိုပဲတန်ဖိုးရှိတဲ့အချိန်တခုတွေးလဲမတွေးနဲ့ဘာမှလည်းမလုပ်နဲ့ဒီကိုယူလိုက်တဲ့အာယုံတစ်ခုပေါ်မှာမိမိရရတည်တည်ချာချာလေးရှုမှတ်ပေးအဲ့ဒါဒီလည်းဘာဖြစ်လို့ဆိုတော့တတ္တတရားလို့ခေါ်တယ်ဒီတတ္တတရားအပြည့်နဲ့အထုတ်ရှင်အားဖြင့်အစွမ်းနာကိုညာကထပ်ပြီးတော့တမာတိတွေရလာမယ်ဒီတဲ့ပူတည်ကြည်လာမယ်ဒါလေးတွေလည်းကိုညာကိုပြောချင်ပါတယ်ကိုညာကတတ္တတရားကောင်းအောင်နဲ့လိုက်လာနေတယ်ဘယ်လိုရှုမှတ်တဲ့အချိန်မှာဘာတွေတွေ့တယ်ဘယ်လိုတွေထိတယ်ဘယ်လိုတွေသိတယ်ဘယ်လိုတွေခံစားတယ်ဆိုတာလေးတွေကိုကိုညာကြီးကနေပြီးတော့ကြားချင်ပါသေးတယ်ကိုညာအဲ့ဒါမန်တကယ်ဟိုအကူကဟိုကျွန်တော်တရားထိုင်တဲ့အချိန်မှာဗျာနာတာကိုလည်းသိတယ်တက်ရှုလို့လေဝင်လာတာကိုလည်းသိတယ်ဒီနေ့ဆိုရင်မနေ့ကတော့နေမကောင်းလို့ကျွန်တော်မိနစ်20လောက်ပဲကျွန်တော်ထိုင်လိုက်နိုင်တော့ဘူးမိနစ်20လောက်ပဲထိုင်လိုက်နိုင်တယ်ဒါပေမဲ့ထိုင်နေတဲ့နဲ့အော်လို့မြတ်စွာဘုရားအဋ္ဌယ4ပါးမှာမှတ်လို့ရတယ်ဆိုတော့မှလှည့်ပြီးမှတ်လို့ရတာပဲငါလှည့်ပြီးမှတ်လိုက်မယ်ဆိုတော့အကိုတို့ဒီတရားဥစ္စာလေးကိုကျွန်တော်ကဖွင့်ထားပြီးတော့မှအဲ့မှာမှတ်နေတယ်မှတ်နေတဲ့နဲ့အိပ်ပျော်သွားဒီနေ့ကျတော့ကျွန်တော်ကဗာလဲဆိုတော့ဒီနေ့မနေ့ထလာတာငါစီးမဝင်ကောင်းမယ်တဲ့တူတယ်ကျွန်တော်စဉ်းစားငါစီးတော့ဝင်ကောင်းမလားမတော့ဝင်ကောင်းမလားမတော်ဘူးတဲ့ဒီဝေဒနာဖြစ်တာဆောင်းပြီးတော့မှငါတရားမှန်ရင်ကောင်းမှာအဲ့လိုစဉ်းစားနေတက်လိုက်နေဒီတိုင်းဆိုရင်ငါစိတ်မတော့ပြန်ရင်လေဟိုအထောက်ကြီးလားမထောက်များဖြစ်နေမလားဘောနော်ကိုယ့်ဘာကိုမနစ်ဆက်တာများဖြစ်နေမလားအဲ့ကျွန်တော်စဉ်းစားမထူးတော့ဘူးဆိုကျွန်တော်စိတ်ဝေပြီးတောက်လိုက်တော့အခုတက်တာတော့ဒီနေ့ကျတော့ထိုင်တာတဏှာရလို့ကျွန်တော်ပြည့်အောင်ထိုင်နိုင်တယ်ဟိုအကိုတို့ပြောတဲ့ဝေဒနာတွေဖြစ်တဲ့ဟာတွေလည်းသိတယ်ဗျာနာရကျင်တာတွေလည်းသိတယ်အဲ့ဒါကိုလည်းမှတ်နိုင်တယ်ဒါပေမဲ့အဲ့ဒီပုံမှန်ကျွန်တော်သိကျင်တာကဘာလဲဆိုတော့ဉာဏ်ဖြစ်အောင်ကြည့်တယ်ဆိုတာဘာလို့ဆိုလိုတာလဲကျွန်တော်အခုဒီကျွန်တော်သဘောမပေါက်ဘူးဖြစ်နေတာသဘောမပေါက်ဆိုတာဘာဖြစ်လဲဆိုတော့သဘောတရားကိုတော့သိတယ်ဒါပေမဲ့ခန္ဓာကိုယ်မှာဖြစ်လာတဲ့ဟာဗျအခုဒီနေ့ဆိုထိုင်နေတန်းလန်းနဲ့ကျွန်တော်လက်ကျွန်တော်ဒီလက်မချင်းထိထားတဲ့ဒီလက်တစ်ချောက်လုံးမှာအေးလာတာကိုကျွန်တော်သိတယ်ပြီးတော့မှကျွန်တော်တင်မားမှာတင်းနေတာကိုသိတယ်တစ်ခါတစ်ခါကျရင်ထိုင်နေတန်းလန်းနဲ့မှာကျွန်တော်ဒီတင်မားအောက်မှာရှိနေတဲ့အကြောလေးတွေသူ့ဟာလှုပ်လှုပ်သွားတာလေသိတယ်ဒါပေမဲ့အဲ့လိုလှုပ်သွားတဲ့အချိန်မျိုးတွေအဲ့လိုမလှုပ်လာတဲ့အချိန်မျိုးတွေဆိုရင်ကျွန်တော်သိလိုက်တဲ့အချက်ကဘာလဲဆိုတော့ကျွန်တော်သတိထားမိတဲ့အချက်ကအဲ့လိုလှုပ်သွားပြီဆိုရင်ကျွန်တော်နိုင်ရှိဖို့ထိုင်နိုင်တယ်လုံးဝအဲ့လိုမလှုပ်ဘူးညီနေပြီးတအားနာလာတဲ့အချိန်မျိုးတွေရှိတယ်အဲ့လိုမျိုးဆိုရင်တော့ကျွန်တော်နိုင်ရှိမထိုင်နိုင်ဘူးဒါပေမဲ့ခန္ဓာကိုယ်အောက်မှာရှိတဲ့အကြောလေးတွေလှုပ်လှုပ်သွားတဲ့အဲ့လိုအချိန်မျိုးတွေဖြစ်လာပြီဆိုရင်တော့ကျွန်တော်နိုင်ရှိဖို့ထိုင်နိုင်တယ်ဒါခါကျရင်တနားကြိုတော်ကြီးကျွန်တော်ထိုင်နိုင်တယ်အဲ့လိုမျိုးတွေတော့ကျွန်တော်ကြုံတွေ့တယ်ပေါ့အဲ့တော့ဉာဏ်ဖြစ်တဲ့အောင်ကြည့်တယ်ဆိုတဲ့အရာကိုကျွန်တော်ဟိုသိရတာဗျာကျွန်တော်ပြောတာဟိုတိလာဓမာတိပညာမှာဆိုကျွန်တော်ပြောတာတိလာပိုင်းကတော့ကျွန်တော်ကရအောင်ထိန်းထားတယ်ဗျာဓမာတိကတော့အခုချိန်မှာဖြည်းဖြည်းချင်းကျွန်တော်ကြည့်ယူနေတယ်အဓိကပညာဆိုတဲ့ဟာတခုကျွန်တော်ဘယ်ဟာမှာဘယ်လိုပညာဖြစ်လာတာလဲကျွန်တော်အဲ့ဒါသိကျင်တာဟုတ်ပြီကောင်းတယ်ကိုညံကဟိုဒီနေ့မှကောင်းကောင်းဆွေးနေတာပဲကိုညံရဲ့ကိုညံအခုကျွန်တော်ပြောသွားတဲ့ဟာမှာပါပြီတင်ပါမယ်တိုးနေတဲ့သဘောတည်းလှုပ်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 တိုးနေသဘောအဲ့လှုပ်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 တိုးနေတဲ့သဘောဆိုတာကိုတွေ့တာကိုကဒါကကာယ ानु ပတ္တနာမှာတန်းဝင်သွားပြီလေဒီလှုပ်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 တိုးနေတဲ့သဘောတွေပူနေတဲ့သဘောလေးတွေကိုညာတွေ့တယ်လို့ပြောတယ်တရားထိုင်နေရှင်အဲ့တွေ့နေတဲ့သဘောလေးတွေကိုကိုညာကအာယုံကိုအဲ့ပေါ်မှာသိနေတဲ့သဘောလေးလည်းရှိနေတယ်ဆိုရင်အဲ့နေရာလေးကဘယ်လိုလေးပြောင်းသွားတော့ဘလိုလေးချိန်သွားတော့ကိုညံ့ရဲ့ဉာဏ်မြင်ထဲမှာလှုပ်တာတစ်ခုနဲ့တစ်ခုတစ်ခုနဲ့တစ်ခုတစ်ခုနဲ့တစ်ခုပြောင်းသွားနေရလေးတွေပူရာလေးဆိုလည်းတစ်ခုနဲ့တစ်ခုတစ်ခုနဲ့တစ်ခုပြောင်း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 သွားနေတာလေးတွေကိုညံ့တွေ့ပြီလားမတွေ့သေးဘူးလှုပ်တာလေးတွေတွေ့တယ်တွန်းတာလေးတွေတွေ့တယ်ဒါဒီသဘောလေးတွေကလည်းဒီလိုလေးတွေတွေ့တယ်ဆိုလို့ရှိရင်ကိုညံ့ကဆရာကြီးပြောတဲ့ဇရာထဲမှာဆိုရင်ကာယ ानु ပတ္တနာထဲမှာအစွမ်းသာဇရာ6ခုရှိတယ်ဆိုလို့ရှိရင်ကိုညံ့ဘယ်နေရာကိုရောက်တော့နံပါတ်3ဆင်းလောက်ဖြစ်တယ်အဲကိုညာကဒီဓာတ်သဘောတွေကိုဓာတုမနတိကာရလို့ခေါ်တဲ့ဒီဓာတ်ရဲ့သဘောတွေဟာကိုညာရဲ့ခန္ဓာကလေးမှာရှိနေပါလားဆိုတာကိုညာသိနေပြီဒီသဘောရဲ့အပြောင်းလေးတွေကိုကိုညာကြည့်ပြရအောင်
ไอ้เปียงลีเนี่ยตะคู่เนี่ยตะคู่อ่ะอเมรันจี้ไล่ได้มาหลุดตบอดีแหละอเมรันตีหนีไม่ได้อูตีนี่แหละตีนี่แหละตบอดีแหละอเมรันตีหนีไม่ได้อูปูนี่แหละဆိုရင်လည်းปูနေတဲ့ตบอดีอเมรันตีหนีไม่ได้อูเปียงနေတယ်ဆိုတော့กุญญันရဲ့ခန္ဓာကိုယ်မှာတွေ့တာညံမျက်စီထဲမှာကိုဒါကိုတွေ့တာကိုညံလို့ခေါ်တယ်กุญญันကြောင်းလဲခြင်းသဘောကိုတွေ့တာကိုညံလို့ခေါ်တယ်ဘာညံလဲကျွန်တော်တို့ပြောနေတယ်ရူပပရိစ္ဆေဒညံပေါ့နော်ရုပ်ပေါ်မှာဖောက်ပြန်လာတဲ့ဟာကိုအနိစ္စကြောင်းလဲခြင်းလက္ခဏာကိုတွေ့တယ်သဘောကိုရူပပရိစ္ဆေဒညံလို့ခေါ်တယ်အဲ့ဒါလေးကိုကိုညာကဒီနေ့ဆိုရင်ကိုညာကိုသာဓုခေါ်ပါတယ်ကိုညာကိုထိုင်နေတဲ့အခါမှာဟိုတနေ့ကထိတာကိုမသိဘူးဗျာထိတာကိုဘယ်လိုကြည့်ရမလဲထိတာဘယ်လိုကြည့်ရမလဲဆိုတော့မင်းရဲ့ဆရာကြီးရှင်းသွားတယ်ကိုညာနားထောင်ပါပါဆရာကြီးဟိုတဲ့ရိတ်တာမှာတဲ့ဓမ္မမိတ်ဆွေတယောက်ကမိတယ်ထီတာတော့မသိဘူးတဲ့ပူရာသိတယ်အဲ့တော့ထီပြီးတော့မှပဲပူရာသိရမှာလေပူရာဖြစ်မှာလေအဲ့တော့ကြိုသိနေတော့အဲပူရာသိပြီးတော့ပူရာသိလိုက်တဲ့နဲ့ပြောင်းတာတန်းသိရင်လည်းရတာပဲဟောအဲ့တော့ကိုညာကြီးမနေ့ကပဲဆရာဆွေးနွေးသွားတယ်ကိုညာအဲ့ဒါလေးတွေအားပေါင်းဆိုတော့ကိုညာရဲ့တချို့ဟာတွေမှာဘယ်လိုခေါ်မလဲဆိုတော့ယောဂီတွေကကိုယ့်ရဲ့ဉာဏ်မြင့်မြင့်တယ်လို့ကိုယ့်ရဲ့เออโหตัดตาอาก้องให้ก้องตะโลดีอเปียงเลดิโกญาดีนี่สกาပြောရင်ซุนนี่เนี่ยပဲညံဆိုတာပါလဲဆိုတာကိုပြောရင်းอ่ะနေโกญาရဲ့ชุบွက်တွေကိုပြောသွားတာမှာโกญาก้องก้องเลကိုပြောသဘောတွေကိုတွေ့နေပြီอเปียงเลတွေကိုเตเตชาชาเลล่ะทายင်းเนี่ยเตเตชาชาเลล่ะอเปียงแลอเปียงตะโบเลดิเนี่ยตัวตูโตๆๆๆตะโบๆปองๆๆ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 
ปัญญาดีนี่ศาสกาเบียดตุลูเวที่เชียงอาจารย์นรุเดียไทยเนี่ยเชียงอาบามาจารย์นรุด้วยกูเอ็มตันโจจีจีเนี่ยมหากุฎุสิจียานเนี่ยเชียงบุลูเวด้วยย่อๆที่อายุบวบเปลี่ยนปุ๊บกูกับพระอายุบวบมาเวเปลี่ยนปุ๊บบาลุ่มเลยใช้ยาวต่อภาษายามาละยามามาบอกไปเนี่ยบ่าวด้วยนี่มาเลยบามาพี่ละมาบอกกูกูเอ็ดีเชียงมาดีกาลาลีมาตะแกทุดูจาจายานี่เลยเชียงเดชาลีลากูเนี่ยอะกูส่วนเออโหကျွန်တော်တို့ရုပ်ရဲ့သဘောတွေကိုပုံကြံကတည်နေပြီခန္ဓာထဲမှာတွေ့နေပြီကျွန်တော်ဆွနေတာအပြောင်းလေးတွေကြည့်အပြောင်းလေးတွေကြည့်ရင်ဒုတိယမေကုံဖြစ်တဲ့ကိုညာရဲ့ညံဆိုတာပါပြောနေတယ်ခင်ဗျားတို့တည်သွားလိမ့်မယ်ကောတည်သွားပြီဆိုရင်ပြန်ဆွနေနော်ကိုစံကိုညာရဲ့ဟုတ်ဟုတ်ဒါပေမဲ့ဒီနေ့အတွင်းမှာဘောထူးခြားတာတကူကကျွန်တော်တွေ့လို့တမဟုဟာတွေ့လို့တမဟုကျွန်တော်စမ်းသပ်ကြည့်တာဘောစမ်းသပ်ကြည့်တယ်ဆိုတော့ကျွန်တော်တရားထိုင်တဲ့တရားမထိုင်ခင်မှာကျွန်တော်တွေးတိုးနေတယ်ဆိုရင်ကျွန်တော်သိပ်ပေါင်တိုင်းလာတယ်ကျွန်တော်တရားထိုင်ကြပလိုက်တယ်ဖြစ်ချင်တာဖြစ်တရားထိုင်နေတဲ့ဟာသေဝမ်းလည်းသေပြီဆိုတော့ကျွန်တော်ထိုင်ကြပလိုက်တဲ့အချိန်မှာထူးခြားတာတစ်ခုကသိပ်ပေါင်ကြီးက30ရက်နေစားတော့ပြပြပါတရားထိုင်ပြီးတဲ့အချိန်မှာအဲ့တခုကျွန်တော်ထူးထူးခြားခြားတွေးတယ်ပြီးတော့နောက်တစ်ခုရှိတာကဘာလို့ဆိုတော့ကျွန်တော်ထိုင်နေတဲ့တန်းနဲ့မှဒီနေ့ဒီငါခြားခြားထိုင်နိုင်လို့မလားမထိုင်နိုင်ဘူးလားဆိုတဲ့အတူခဏကျွန်တော်ပြောလို့ပေါ့ဒီခန္ဓာကိုယ်မှာရှိတဲ့အကျိုးတွေလှုပ်သွားတယ်ခန္ဓာကိုယ်ဒီတူပါတူကျွန်တော်ပြောတာကိုကမလုပ်ဘူးလုပ်လည်းမလုပ်ချင်ဘူးငြင်းငြင်းနေမလို့စိတ်ကိုတော်တော်များများထားတဲ့အချိန်မှာခန္ဓာကိုယ်ကတူပါတူလှုပ်ပြီးတော့မှဒီခန္ဓာကိုယ်အချိုးအစားတွေတူပါတူပြင်သွားပြီးတော့မှနေသွားပြီးတော့မှလုံးဝစမတ်ကြွားတဲ့အနေထားမျိုးပေါ့ထိုင်လို့ကောင်းတဲ့နေသားမျိုးတူပါတူပြင်သွားပြီးဆိုရင်အဲ့အချိန်အဲ့နေရာထိုင်လို့တအားကောင်းတဲ့နေပဲကြာကြာလေးထိုင်နိုင်တယ်အဲ့လိုမျိုးတွေကျွန်တော်ထူးခြားတော့တွေ့ဘူးလေဗျာဟုတ်ကဲ့ဟိုတရားရဲ့သဘောတရားလေးတွေကပဲကျွန်တော်တို့ဘယ်လိုခေါ်မလဲယောဂါတွေဝဲကုဝေးပါလားဘာလားကျွန်တော်လည်းမပြောတတ်ဘူးဗျာကျွန်တော်ခုဒီနောက်ပိုင်းလူလူကြသေးတယ်တော့ကျွန်တော်မတော့တဲ့ရက်တွေကတော်တော်များလာပြီကျွန်တော်တွေးမတိုးတော့ဘူးအဲ့လိုတွေဖြစ်နေတာပါဘောကိုတရားတော်ဆိုပြရတာပေါ့နော်မှန်တာပေါ့မှန်တာပေါ့အဲ့တော့ဆေးတောက်ဆရာရှိရလဲဆရာဝန်ညွန်ကြတာကိုမပြတ်ပါနဲ့တောက်ပါကျွန်တော်တို့ကိုယ့်ရဲ့ကမ္မထမ်းလေ့ကျင့်ဆရာရှိတာကိုလည်းတည်တည်ချာချာလေးလေ့ကျင့်ပါဒါကကျွန်တော်တို့ကနီလန်းနှစ်နီးပေါ့နော်ကျွန်တော်တို့မြတ်စွာဘုရားရှင်လဲဇီဝကနဲ့မကူအောင်မကူရတာပဲခန္ဓာကိုယ်ဖောက်ပြန်နိုင်ကုစရာရှိတာကုရတာပဲမကူဘူးกว่าတရားကြည့်ပဲမှတ်မယ်အဲအဲ့ဒါလည်းမဖြစ်နိုင်ဘူးမလို့လို့မရအောင်အဲ့တော့ကို့မှာအရှင်နေပေးနေတာပဲလုံးဝတော်တဲ့ကိုလုံးလုံးဆွန့်လွတ်ပြီးတော့ထွက်သွားပြီးတကိုယ်တဲ့တကာတာဘာဖြစ်ဖြစ်သွားမယ်အဲအရှင်ကျန်တော့ဈေးကုလို့လည်းမရတော့ဘူးလीဈေးလည်းယူရလို့မရဘူးလीအဲအဲအဲ့လိုအရှင်နေမျိုးကတော့ဒါကတော့အင်တန်ထူးထူးခြားခြားလုံနိုင်လို့သွားပေါ့အဲ့လိုမှမဟုတ်ဘူးကိုကကိုဒီနေလူတွေကြားထဲများနေနေတယ်ဆိုရင်အများစေကုသလိုစေကုဖို့လိုအပ်လာရင်ကိုကမှာပဲစစ်စေးခါမှာပဲစေကုတာမှာပဲနောက်ပြီးတော့ကိုရဲ့ဝေဒနာဖြစ်လာရင်လဲကိုညာသောနာပြောသားတယ်လို့ပဲကျွန်တော်မဟုတ်ဆရာတော်ပြန်သိပ်ပြောတာလေခေါင်းခေါင်းကိုက်လိုက်
ဇက်ထိုးလိုက်ဇက်ကြောထိုးလိုက်တွေ့တိုးလိုက်ဘာပြောဘာဖြစ်ဖြစ်အာအရှုခံတွေ့ပြီအဲဒါအာယုံတွေ့ပြီဒါရှုစရာရှုခွက်တွေ့ပြီဆိုတာကိုယ့်ရဲ့ဒါအင်တန်ကြိုးရှိတဲ့အချိန်ပဲဒီဟာရှုလိုက်တော့ဆိုတာဒါမျိုးပေါ့နော်အဲ့တော့ကိုညာကလည်းဒီလိုမျိုးလေးတတတရားလေးရှိတယ်ဒီလိုလေးစိတ်အခြေခံလေးလည်းရှိတယ်ဒီပေါ်မှာလည်းကုတယ်အခုလည်းဒီလိုလေးထိုင်ထိုင်နေရင်းနဲ့ကိုညာရဲ့သွေးတိုးတွေလည်းကျကျလာတာကိုတွေ့ရတယ်တရားလောက်တာကကျွန်တော်တို့ဒါကိုမက်ဒီကယ်ရှက်ကပ်လုပ်ပြီးမဲလုပ်တယ်လို့ပါပဲဒါမန်တယ်ရှက်ကပ်လုပ်သွားနေရတယ်ကိုယ့်ရဲ့ဖြစ်စဉ်ခုတ်ကန္နာကိုယ့်ရဲ့ဖြစ်စဉ်ကိုတည်သွားနေရပဲကိုယ့်ရဲ့စိတ်ဖြစ်စဉ်ကိုတည်သွားနေရပဲဒါတရားထိုင်နေရပါပဲတရားအထုတ်နေတာပါပဲအဲ့တော့ကိုညာအခုနေမှုထိုင်မှုလုပ်မှုတွေးမှု깟မှုလေးတွေအကုန်ကောင်းပါတယ်အဲ့တိုင်းလေးပဲဆက်လုပ်ပါတည်တည်ချာချာလေးစူးစမ်းပြီးလေ့ကျင့်ဆက်လုပ်ပါကိုညာသာဓုခေါ်ပါတယ်ရုပ်သဘောလေးတွေတွေ့ပြီနော်မိတ်ဆွေရုပ်သဘောလေးတွေတွေ့ပြီရုပ်သဘောရဲ့အပြောင်းကိုဒီနေ့မေးတဲ့မေးခွန်းညံဆိုတာဘာလဲဗျာခင်ဗျားတို့ပြောနေညံဆိုတာဘာလဲဗျာဆိုတော့ကော့ကိုတီအောင်လို့တီးပြီးရင်လာအော်လိုက်အောင်နော်ကိုညံโอเคဟုတ်ပါဘူးဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ပါပါကျွန်မပြောလို့မဟုတ်ဘူးရှင်အခုဥသက်ဦးပေးထားတဲ့အကြဉာဉ်လေးက comment မှာရှိပါတယ်ကိုညာဝင်းထွန်းကိုလေအဲ့ဒါကြောင့်အခုဥသက်ဦးကိုတစ်ချက်ကလေးဒီ comment လေးကိုဟိုပြောပြပေးဖို့ဖိတ်ခေါ်ခြင်းလို့ပါရှင်။ဟုတ်ကဲ့ကိုသက်ဦးပြောပြပါအောင်မိုက်ပေါ်။ဟုတ်ကဲ့အဲကျွန်တော်တန်ကြားတာခင်ဗျာ။ကြားတယ်ခင်ဗျာ။ဟိုကိုညာဝင်းထွန်းမေးတာကသူမေးတာရှင်းတယ်ကသူပြောသွားတဲ့ချက်ကသူနေမကောင်းဖြစ်နေတာ။ဒီပုံကြတယ်။တရားစိုးစားပြီးထိုင်နေအခဏနေရလဲရှိတယ်အခဏနေရလဲရှိတယ်တော့သူစာမကြည့်ဘူးလေစာမကြည့်ဘူးဆိုတာကဒီမှာကျွန်တော်ကညာအကြောင်းအများကြီးပြောကြတာလေအဲတော့ညာအကြောင်းအများကြီးပြောတော့သူနေတိုင်းဝင်လို့လားပေါ့နော်ဒါချက်စင်သားကြည့်မိတယ်အဲမှာသူကအထမေးတယ်သူကသွေးရိုးသမားဖြစ်တယ်တဲ့နောက်ညာဖြစ်အောင်ကြည့်တယ်ဆိုတာပါလေတဲ့အဲဒီမှာအများကဆရာကြီးလာရင်လည်းညာအကြောင်းပဲပြောတယ်လေကျန်တဲ့ချိန်နဲ့ဆရာမရဲ့ညာအကြောင်းပဲပြောနေတာနော်ဝေဒနာအကြောင်းဒီနေ့ဆိုဝေဒနာအကြောင်းပြောတယ်ခန္ဓာငါးပါးအကြောင်းပြောတယ်ဆရာကြီးဆိုလဲစိတ်ပါပါဖြစ်လဲကိုယ်ပါပါဖြစ်လဲကြည်တာညာပဲပေါ့နော်အဲ့ဒါတွေတော့ဆောက်ပြောနေတာပဲအဲ့တော့တခုရှိတယ်ကဟိုသူ့ကိုဒီပြင်းဆွဲဖို့ပြောမယ်ဆိုရင်တော့တရားထိုင်နေဆိုတဲ့ဟိုကသူ့မှာကမ္မဋ္ဌာန်းအယုံတော့ရှိမှာပဲကိုညာကကမ္မဋ္ဌာန်းအယုံဆိုတာဝင်လေထွက်လေဟိုထိုင်တာလားဝင်လေထွက်လေကိုမူလကမ္မဋ္ဌာန်းထားလားတခြားဘာအာယုံတစ်ခုကိုကမ္မဋ္ဌာန်းထားတယ်အဲ့လိုပြောအောင်ဝင်လေထွက်လေထားတာပေါ့နေထားပါတော့အဲ့တော့ဝင်လေထွက်လေဆိုရင်ဝင်လေထွက်လေဆိုရင်ကျွန်တော်လည်းဝင်လေထွက်လေပဲပေါ့တော်တော်များများဝင်လေထွက်လေပေါ့တချို့လည်းတီးတီးပေါ့အဲ့ဒါကြီးကအကုန်လုံးကမူလကမ္မဋ္ဌာန်းညာအဲ့ဒါကမ္မဋ္ဌာန်းအာယုံလို့ခေါ်တယ်အဲ့ကမ္မဋ္ဌာန်းအာယုံကနေပြီးတော့ကမ္မဋ္ဌာန်းအာယုံကကျွန်တော်ဗာရမယ်ဆိုကျွန်တော်သမာဓိရမှာအဲ့ဒါအဲ့သမာဓိကနေပြီးတော့ကျွန်တော်တို့ကဝိပဿနာအရှုခံအာယုံကိုပြောင်းမှာအဲ့ဒါလုံနေတာအဲ့ဒါညာပြောင်းလုံနေတာပဲအဲ့ဒါကိုလုံဖို့အတွက်ဟိုခန္ဓာငါးပါးကြည်ရတယ်လို့ပြရလားဝေဒနာကိုရှုရတယ်လို့အများကြီးပေါ့နော်ဒီနေ့ကဆိုလဲဆရာကြီးပြောသွားတာလေဟိုခန်းထဲမှာပစ္စည်းပြောင်းနေအိုက်မရှာနဲ့မီးရင်ထွန်းတာကျွန်တော်ကမီးထွန်းနေရအောင်အဲ့မီးထွန်းတာအဲ့ကမ္ဘာအယောင်မီးထွန်းတာပဲအဲ့မီးထွန်းပြီးရင်အဲ့ရလာတဲ့အလင်းအောင်လဲကျွန်တော်တို့ကခုနပြောတဲ့ဉာဏ်ပြည့်အောင်ဆက်ကြည့်ရမှာအဲ့လိုဆက်ကြည့်နိုင်ရင်အများကြီးကြိုးကျေးဇူးရမယ်အဲ့ဒါကိုအကူကနေမကောင်းလဲဖြစ်နေတယ်ဆိုတော့ကျွန်တော်လည်းကိုကျင်းစားတယ်ကျွန်တော်လည်းအများကြီးစဉ်းစားတယ်ငါလည်းနေမကောင်းဖြစ်ရင်ဟိုအခုရိုးရိုးနေကောင်းတဲ့အချိန်တော့ပါဗျာတခါကျရင်ဝေဒနာတွေတိုးလာရင်အချိန်မပြည့်ခင်တော်လိုက်ရတာလေဒီလိုကျွန်တော်ဆယ်ပေးလောက်အလိုမှာဖြုတ်လိုက်ရတယ်ဟုတ်တကယ်လို့ဒါတော့နေကောင်းတယ်နော်နေမကောင်းရင်အဲ့လောက်တော့ခံရမှာမဟုတ်ဘူးအဲ့တော့အရမ်းမှုတွေလည်းရှိတယ်ဆိုတော့ဟိုမကြော်ပြောလို့ပဲချိန်ပန်များစွာလေ့ကျင့်လာမှာရှိတယ်နေမကောင်းရင်လည်းစူးစမ်းပြီးတော့လဲပြီးတော့ပဲဖြစ်ဖြစ်တော့ဒီမူလကမ္ဘာလေးနဲ့ဝင်လေလေထက်လေလေးနဲ့လည်းနေလို့ရတယ်အဲ့ဒါလည်းကုသိုလ်ဖြစ်တယ်ဒါပေမဲ့ကုသိုလ်နဲ့ကျွန်တော်တို့သွားနေလမ်းကတော့ကုသိုလ်နဲ့ကျွန်တော်တို့ကပြီးမှာမဟုတ်ဘူးကျွန်တော်တို့ကအဓိကဉာဏ်ဖြစ်အောင်လုပ်ကြမှာလေဉာဏ်ဖြစ်အောင်လုပ်ရမှာဆိုတော့အဲ့ဒီနောက်ဆုံးဟိုတင်းပေါ့ဟိုနောက်တခြားတရားတွေနာပါဇာတိရဲ့တရားတွေနာပါတရားနာနိုင်ရင်ပေါ့နော်တရားတွေနာပါနောက်ပြီးတရားစာပေတွေဖတ်ပါအဲ့ဒီမာဇီဆရာဘုရားကြီးရဲ့မောကုတ်မာစီလေဒီစသည်ဖြင့်ပေါ့နော်ဆရာတရားတွေမှာရှိပါတယ်ဟိုကိုယ်ငါဆောင်ပြီးလည်းရှိတယ်တရားတွေဖတ်ပါတရားတွေနှလုံးထဲမှာအနောက်ဝေဒနာကုဝေဒနာပေါ့ဗျာဒုက္ခခုနကပြောသဘောကျွန်တော်တို့လူကဗျာကြီးကြီးငယ်ငယ်နေကြတာပဲဟုတ်လား
ကိုတော်တော်ဆိုရင်ဒါတော်မပါအေးဆုံးသွားတယ်ဗောဒီကတော်မပါအေးဆုံးသွားတော့လေအကုန်လုံးကဟာမဖြစ်တဲ့ကြာဖြစ်တယ်ဟိုဝမ်းနေကြတယ်ဗောမဟုတ်ဘူးလေတော်မပါအေးဆိုတာလေဒီမကပါဘူးလူတွေအကုန်လုံးကမွေးလာတည်ဖို့ကြီးပဲလေစောတည်ရဲနောက်ကျတည်ရဲပဲရှိရပါလားတည်ဖို့အားလုံးကစောင့်နေကြလားဒါလည်းမျက်စောပြားဟောတာပြီးပြီလေသာတိစရမရဏတော့ကျွန်တော်တို့အားလုံးပြတ်တန်းနေကြတာလေအဲ့တော့ကျွန်တော်တို့နာမယ်ဟုတ်မယ်ဒီမယ်ဒီလိုပဲသွားနေကြတာပဲအဲ့ကျွန်တော်တို့ကဘဝပြောင်းလို့ပါဆိုတော့တရားရည်တန်နိုင်ရင်ကောင်းတယ်ဟိုမိုးကုတ်ဆရာတော်ကြီးကတော့ပရိသတ်ဘိုးဘောကိုင်ပြီးဟောကြတာပေါ့ဆရာကြီးဒေါက်တာသစ်လျံကတော့သူကအဓိပ္ပာယ်တရားကိုကိုင်ပြီးဟောတယ်တော့အဲ့လိုပေါ့တန်ရတန်ရကိုကိုင်ပြီးဟောတဲ့ကိုရင်းနေရှိပါတယ်ကိုအဲ့တည်းကကိုဖေဟာကိုကြိုက်လဲပေါ့ဓမ္မစက်ချာလို့ပေါ့ဆိုလဲနားလို့ကောင်းတာပဲဓမ္မစက်ချာဆိုလဲမြတ်စွာဘုရားတရားဦးလေတရားဦးမှာဟောထားတဲ့ချက်တွေအရင်ကောင်းတယ်အဲ့လိုပေါ့အဲ့မှာလဲဉာဏ်ကြောင်းတွေပါလာပဲနော်အဲ့မှာစက္ကုဥရပါတိဉာဏ်နဲ့ဥရပါတိကဝိဇ္ဇာဥရပါတိဆိုတော့အဲ့မှာဆိုရင်တော်တော်စဉ်းစားကြည့်လေကျွန်တော်တို့လူတိုင်းကမျက်စိကမြင်နေတာပဲဒါပေမဲ့ဘုရားအဲ့ဓမ္မစက်ချာမှာထပ်ဟောတာစက္ကုဥရပါတိလေမျက်စိဖြစ်ရမယ်အမျက်စိရပါလာပြီဒါပဲဒါပေမဲ့အဲ့ထပ်ပြောရတာစက္ကုဥရပါတိဆိုတာဉာဏ်မျက်စိကိုပြောတာအဲ့ဉာဏ်မျက်စိဖြစ်အောင်ကျွန်တော်ကလုပ်အောင်ပါလေရိုးရိုးမျက်စိကဒါအမေမွေးတဲ့မျက်စိလေကျွန်တော်ကဘုရားပေးတဲ့မျက်စိကိုကြောက်လုပ်အောင်ပါအော်လေတပတ်ဆက်ကြပါဗျာဟောပါအဲ့ဒါလေတော်တော်ကောင်းတာလေနှလုံးသွင်းနိုင်ပါတော့တရားတွေကနှလုံးသွင်းနိုင်နှလုံးသွင်းနိုင်လို့ကောင်းပါတယ်နေမကောင်းရင်လည်းမူလကမ္မဋ္ဌာန်းလေးနဲ့နေပါဒါပေမဲ့မူလကမ္မဋ္ဌာန်းကတော့အခြေခံပဲသွားအောင်မှာတော့အဲ့ဒီဘုရင်ကိုကြည့်သွားအောင်ဝိပဿနာအရှုခံကြီးသွားအောင်အဲ့ဒါတော့ဒီမှာဟိုဒီရဲကိုခရဒီရဲကိုကျူးသွားပြီးတော့နေ့စဉ်မှန်မှန်လာပြီးတော့ဝင်ဆွေးနေပြီးတော့မေးမြန်းနေအဲ့ဒီထိရောက်သွားလိမ့်မယ်အဲ့ဝိပဿနာအရှုခံကြီးရောက်သွားလိမ့်မယ်တော်တော့ကျတော့ကိုညာကနေမကောင်းတယ်ကမ္ဘာလေးနဲ့နေနေရအရန်ကောင်းပါတယ်ကုသိုလ်ဖြစ်ပါတယ်ဒါပေမဲ့ဆက်ကြိုးစားပါဟုတ်ကဲ့ကျွန်တော်အဲ့ဒါပြောချင်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါကျေးဇူးပါကိုတက်ဦးလဲဆွေးနွေးပေးသွားတာဒီနေ့မမကျွန်တော်တို့ဒီဝေဒနာနုပသနာဆွေးနွေးတာနဲ့ပတ်သက်လို့မမဒေါက်ခင်တီတာတွင်ရှိပါသလားခင်ဗျာမမဒေါက်ကင်ဒေါက်တာဒေါက်ကင်သေးတာအတွင်းမမသေးတာကိုမိုက်လေးဖွင့်ပေးပါဦးမဆန္ဒမကြီးလေးလှုပ်ပေးပါဦးလားခင်ဗျာဒေါက်ကင်သေးတာအတွင်းပါဟာမမသေးတာဟာဟာမိုက်ပွင့်သွားပြီမဟုတ်ဒီနေ့ပြောသွားတာတော့ကျမတို့အားလုံးနောက်ဆုံးဟိုအခက်အခဲဆုံးနေရာဖြစ်တဲ့ဝေဒနာနုပသနာအကြောင်းပေါ့နော်မကျော်ရှင်းသွားတာအရင်ကောင်းပါတယ်အဲ့တော့အဲ့ဒါလေးကို summarize လုပ်ပြရမယ်ဆိုအချိန်လေးလေးပဲတရားတူတူလေးပဲပြောပါမယ်ပေါ့နော်ပထမဆုံးဝေဒနာဆိုတဲ့ဟာကသူ့ရဲ့သဘောတဘာဝဘယ်လိုနေသလဲပေါ့နော်အဲ့ဒါမကျော်ပြောသွားတဲ့အတိုင်းပါပဲသူကပေါ်လာပြီဆိုလို့ရှိရင်အချိန်ဟုန်နဲ့တက်သွားတယ်ပြီးလို့ရှိရင်ပြန်ပြီးတော့ကြာသွားတယ်သူ့ရဲ့တဘာဝလေးပေါ့เนาะအဲအဲ့ဒါလေးကိုသဘောပေါက်အောင်ညင်အောင်ရုပ်ခန္ဓာတွေကြမ်းတမ်းစွာဖောက်ပြန်နေတယ်ဆိုတာကိုအရင်ဆုံးသိလို့ရှိရင်ပေါ့เนาะအဲ့ဒါပေါ်လာတဲ့ခါမှာကျွန်မတို့မလုပ်ကြမလဲပေါ့เนาะအဲ့တော့ပေါ်လာတဲ့ခါမှာကျွန်မတို့ကတကယ်တမ်းရှင်းရတော့စိတ်ညင်အောင်လုပ်ရမှာမင်းတုံ့လုံးနေတဲ့စိတ်နဲ့ရှုမရဘူးဆိုတဲ့ဟာဒီနှလုံးသွင်းရမယ်ပေါ့နော်နှလုံးသွင်းတဲ့အခါမှာဒီကတစ်ကအနတ္တသဘောဆိုတာသွင်းရမယ်နှစ်ကသူ့သဘာဝအတိုင်းဖြစ်လာတယ်ဆိုတာသုံးကဒါခန္ဓာရှိလို့ဖြစ်လာတယ်ပေါ့နော်အဲအဲ့ဒါကိုသိပြီးတော့အဲ့ခန္ဓာနဲ့ခန္ဓာရှိလို့ဖြစ်လာတယ်ဆိုတဲ့ဟာကိုသိပြီးရခန္ဓာကိုယ်နဲ့အဲခန္ဓာနဲ့ငါနဲ့ပေါ့နော်အဲအဲ့ဒီငါနဲ့ဝေဒနာနဲ့မရောအောင်လုပ်ပါမယ်ပေါ့နော်ပြီးရခါကျတော့ဟိုဝိညာဉ်ရှုတဲ့အခါမှာဤသုံးမျိုးရှိတယ်ပေါ့နော်အိမ်ကြီးကတော့ဆရာကြီးဦးသစ်တွေလည်းအရင်ရက်တည်းကတော်တော်လေးကိုပြောခဲ့ပါတယ်ကျန်တဲ့လူတွေလည်းဆွေးနွေးခဲ့တယ်ပေါ့နော်အဲ့တော့မချောထောက်ပြသွားတဲ့အတိုင်းပဲသူကသုံးမျိုးရှိပါတယ်တစ်ကတော့ဓာတ်ရိုက်ရှုတယ်ပေါ့နှစ်ကကျတော့ကမ္မထံပြောင်းမယ်ပေါ့နော်ခုနကိုတဲဦးတို့ကိုတက်နိုင်ကိုပြောသွားတဲ့အထက်မှာလည်းပါပါတယ်ကမ္မထံဆိုတာမူလကမ္မထံပေါ့နော်တရားတို့တော်တော်များများကတော့ရှုသွင်းနာသီဝါမှာရှုသွင်းရှုထုတ်ပဲလို့ကြပါများတော့လေဘာကိုပဲဖြစ်ဖြစ်ကိုယ့်ရဲ့မူလကမ္မဋ္ဌာန်းလေးကိုခဏပြောင်းရှုလိုက်ရင်ဒီဝေဒနာလေးကိုဟိုရှုနိုင်တဲ့ဒုတိယနည်းလမ်းပေါ့နော်တတိယနည်းလမ်းကတော့အရိယာပုတ်ပြောင်းလေးပေါ့နော်အရိယာပုတ်ပြောင်းတာတော့တရားတို့စပြီးတရားကျင့်တာကျင့်စတရားဆိုရင်ဟိုတော်တော်ကြပါပြီ
โซไวเราไม่รู้ว่ามีนั้นยาวมียาวมีสุกยาวนานไปปุ๊บเนาะทำไมแม่คุณน่าจะลาในคาชาเนาะตัวนี้โอ้มายาวไม่ได้นี่นายเนี่ยปุ๊บเนาะทำไมคุณอ่ะคุณเจอรูปโยตาตัวเวทคาตาลีมาชิงสิกันนี้แต่ประเด็นทำไมเราดูจะมาไปรู้ว่ามีนายโนวาวสุกยาวชีเราคลิวเนเนลี่เปลี่ยนมีดาวเลยชีเดปุ๊บเนาะเราทีนี้ตรงนั้นเนี่ยจะมารอดานี้แล้วปุ๊บเนาะชุดต่อไปในคาใจวินาวชีวันนอกตัวนี้นอกตัวคู่กาปุ๊บเนาะสิกูไปรู้ทำมันเองเนาะเราเวลาปลาเรียกมาปะเนาะสิ่งกูทาร์นี่แล้วนี่เสียอีกตัวเรื่องมาสักลงนี่ย้ายชีเดทเฮียปะเนาะจะสิ่งนู้ชูที่การงานที่สุดฮาลีเราต้องบอกชาวบ้านเอลูลูเชียเพียปะเนาะเอลูลูไล่เด็กข้ามากูอาดีเวทนาปมว่ากันยิ่งหุ่นนี้ตัวอะไรปะเนาะนี่ตัวอะไรตัวเจ้าตัวก็เท่าเปลี่ยนในยูทูบสุดเลยสโซราตุเอตบาวาเรงูปูบิโอมีนาเรงปะเนาะเอริมาโรกูสิกะวีดนาวมาลูเจเนสิตูเนาะชาวพีเจเนสิตูเอลูมิวรีมาพี่เอาเนาะกูอะสิกูตรีทายาเบปอเนาะเออเอลูมิเนสิกูตรีทานังเกียพี่จะมาดูวีดนาวเอาไหนเอาลูกใจอย่ามาพี่ปารีปอเนาะเออเด็กวีดนาคุณดูตูชงนี่เปลี่ยวไล่ไปไหมเด็กวีดนาชุดเด็กออกมาเข้เข้ไปเดี๋ยวรู้แหละคุณเจนที่กู everyday เราเอาไหนมาเอาไหนนี่เราเอาไหนปอเนาะเออลูมิวรีปอเนาะแต่แม่อารมณ์ที่เนี่ยเอาลงไหนมาวะมีเรื่องจะมาถ่ายมือสิโอ้โอ้เสียอุ้มเป็นเลยทุกเกี่ยวสรุปเวทีอะไรมีเรื่องตีถ่ายให้ขณะกูดาวเดนนี่ดีลาปอเนาะไอ้เวลาปอลาเนี่ยค่ะมาตัวสุริยะเป็นเส้นทาราปอเนาะสิกูเป็นเส้นทาราแล้วอารมณ์โยกีอารมณ์เงี้ยนี่แน่นิ่งป้อมสุปิตคาลีมากว่ากูตัวท้าเทไหนเวลาชิวเดย์ค่ะมาตัวรีเซนตีบาร์ปอเนาะกูเสียเย็นนี่แหละรอดีกาปอรีทำไมแม่ชิวไหนเวลาเอาไหนมาวะโอเคมาเชื่อมยาอีเดมาเร่มาวันนี้เอาวิโรทีสเกมเลาตุลีมาอยู่ปลายมาบาสิโอเคโวอ่าเคใช่โอเคมาพ่อแม่เมียขมยาดีนี่แหละเชิงเอาสิเจทสุุกเตมสาัเรมมา่อารมณ์เจสุเตมาเร่มามาตีดาโอเคว่าใช่โอเคว่าอย่างนี้ที่ว่าดอกุตุกามุสุสุรุกุเนี่ยพิวิชาบาเมชินอันนี้ยาคูเดี๋ยวเมียป่ากากูมีมันเสียมีอุตหานีมูมาสามเชลกูสาวนักกายินสายวีที่เดี๋ยวลงโซปงตงเซตีที่เดี๋ยวที่อารูบาซีดีงาวมียาดีตาดีขอดีดีตาที่ตัวเมียเมียโยมุจากุมาตัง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 ยิ่งตัวเนี่ยไม่สวยมันละมันเนี่ยอ่ะลูกกูเจ้ามาสิฉันได้ยินลูกยาสันนามีอ่ะพี่ว่าจะว่าสิ